တွေ့ရတရားဟောတဲ့နေရာမှာဗျာဒီကြပြားလင်းကရှေ့ကဆရာတော်ကြီးတွေလည်းတုံးပါတယ်ဗျာရှင်များတို့မနေ့ညကတရားနာတဲ့ကြဝိုင်းဆရာတော်ဦးတက်ကကြီးဆိုရင်နောက်ဆုံးရေစဲချတဲ့အခန်းလေးမှာဤသို့ပြုရာကုသလကြောင့်ဘဝနောင်ခါတန်တရားဝဲဆိုပြီးတော့အဲ့ဒါလေးတွေကလင်္ကာလေးတွေဗျာသူတို့ခက်ကရေစဲချသွားတာလေးတွေကအဲ့တော့ခက်အဆက်ဆက်ပေါ့မန္တလေးဆရာတော်ကြီးတို့မဂ္ဂဒေဝလင်္ကာဆိုရင်လည်းအတော်လေးကိုထင်ရှားခဲ့ကြတယ်ဗျာနောက်တပည့်တို့ဒီဘက်မျက်မှောက်ခက်ရောက်လာတဲ့အခါကျတော့လည်းပဲဒီတိပိဋကဆရာတော်ကြီးမင်းကွန်းဆရာတော်ကြီးတို့အစဒီကြပြားတွေလင်္ကာတွေတော်တော်သုံးတယ်ဗျာမင်းကွန်းဆရာတော်ကြီးရဲ့ကာဗျမာလာကျမ်းဆိုပြီးတော့လက်လေးလုံးလောက်ထူတယ်ဗျာစာအုပ်ကြီးထုတ်ထားတယ်မင်းကွန်းဆရာတော်ကြီးကအဲ့ဒါမှမင်းကွန်းဆရာတော်ကြီးငယ်စဉ်ဘဝကကိုရင်ဘဝကအသက်18နှစ်လောက်ကရေးခဲ့တဲ့ကြပြားတွေတိတ်တက်တွေလှေလှော်တန်တွေစီတော်တန်တွေအဲ့ဒါတွေအများကြီးရှိတယ်ဗျာအဲ့စာအုပ်ထဲမှာမင်းကွန်းတိပိတကကာဗျမာလာကျမ်းဆိုပြီးတော့လက်လေးလုံးလောက်ရှိတယ်ဗျာအဲ့စာအုပ်လည်းဆောင်ထားတယ်ဗျာထွက်မထွက်တော့မသိဘူးအကဲမထွက်လည်းပဲမိတူဆွဲပြီးတော့ဒီလိုတစ်ချက်ရှောက်ရှင်တာကဓမ္မဂတိကတပါးပေါ့ဗျာဓမ္မဂတိကတပါးလုံးမယ်ဆိုလို့ရှိရင်တပည့်တို့အဲ့ဒီကြပြားလင်းကစာအုပ်ကတော်တော်များများလိုတယ်ဗျာဘာလို့ဆိုတော့ဒီကြပြားလင်းကတိုင်မေးခြင်းအားဖြင့်ပရိသတ်အိမ်မငိုက်ဘူးဗျာပရိသတ်ကိုကိုနဲ့အတူတူပအောင်ခေါ်တဲ့ပုံစံမျိုးလေးဖြစ်တယ်လိုအပ်တဲ့အတွက်ကြောင့်မလို့ဒီကြပြားလင်းငါကိုတပည့်တို့ဒီမှာပို့ချခြင်းတစ်ခုအနေနဲ့ထည့်ရတာဖြစ်ပါတယ်အဲ့တော့ကြပြားလင်းငါဆိုတာကလည်းပဲကြပြားတို့လင်းငါတို့တိတ်တက်တို့နောက်တကဒွေးချိုးတို့လေးချိုးတို့ဆိုတာရှိတယ်ဗျအဲ့တော့တပည့်တို့ကပရိသတ်ကိုဟိုတိုင်ပေးလို့မရတာကဘာတွေတုံးဆိုလို့ရှိရင်အဲ့ဒီလေးချိုးတို့ဒွေးချိုးတို့နောက်တိတ်တက်တို့ကြတော့ပရိသတ်ကိုတိုင်ပေးလို့မရဘူးဗျာကိုဟာကိုပဲဆိုပြယုံပဲရတယ်ဗျာပရိသတ်ကိုတိုင်ပေးလို့ရတာကတပည့်တို့အဲ့ဒီကြပြားတွေလင်္ကာလေးတွေပေါ့အဲ့ဒါလေးတွေတော့တိုင်ပေးလို့ရမယ်ဗျာအဲ့ဒီလိုတော့ရှိတယ်အဲကြောင့်မလို့ဘာပဲဖြစ်ဖြစ်ကိုနှုတ်ထဲမှာပေါ့ကိုရှားထားပြီဆိုလို့ရှိရင်အချိန်မရွေးတုံးလို့ရတယ်ငါယုံပင်စုခင်မှုနဲ့နေကုန်နေရခုမေဘုံကိုဒါတိတ်တက်တွေခေါ်တယ်ဗျာအဲ့တော့အခုတပည့်တော်အခုအားလုံးပေါ့စုထားတဲ့ဒီဓမ္မဝတ်ပုံကဗျာဆုံးဆိုတဲ့ဥစ္စာကတပည့်တော်ရေးတာတဘုံမှမပါဘူးဗျာရှေ့ရှေ့ကဆရာတော်ကြီးတွေရေးခဲ့တာတွေနောက်ပြီးတော့ဒီတော့တိတ်ခွေတွေကနေပြီးတော့လိုက်ကူးခဲ့တာတွေအဲ့ဒါလေးတွေနောက်ကက်ဆက်ခွေတွေကနေပြီးတော့အဲ့လိုဆရာတော်ကြီးတွေဆိုသွားတာလေးတွေကိုလိုက်ပြီးတော့ရှင်းမှတ်ပြီးတော့စုထားတာမဟုတ်လို့ဓမ္မဝတ်ပုံကဗျာဆုံးဆိုပြီးတော့ဒီတော့ရေးထည့်ထားတာဗျာအဲ့တော့ဒီကြပြားတဘိုးကိုတွေ့တဲ့အခါမှာလင်္ကာတစ်ခုတိတ်တက်တစ်ခုကိုတွေ့တဲ့အခါမှာဒီနံပါတ်1တပည့်တို့သူ့ရဲ့ဇလုံးလေးတွေကိုတလုံးချင်းပီသအောင်ကြည့်ပြီးတော့မှဆိုတဲ့အခါမှာတပည့်တို့လည်းဟိုဘသူကနေပြီးတော့ဒါကိုဘယ်နာဖြဘယ်နာဆိုလို့အဲ့လိုတော့မဟုတ်ဘူးဗျာတိတ်ခွေတွေနားထောင်ရင်နားထောင်ရင်နဲ့ဆရာတော်ကြီးတွေဘယ်လိုဆိုသလဲဒီဥစ္စာကိုအတန်ဘယ်နာဘယ်လိုဖြမလဲဘယ်နာဘယ်လိုဖြမလဲဒါကတော့ပရိသတ်ကိုတိုင်ပေးလို့ရတယ်ဒါကတော့ပရိသတ်ကိုတိုင်ပေးလို့မရဘူးဆိုတာလေဟိုခွဲခြားပြီးသိရတယ်ဗျာဟိုတအားအရှိကြီးကိုပရိသတ်ကိုလိုက်ဆိုခိုင်းဆိုလို့ရှိရင်လည်းအဲ့ဒီလိုလည်းမဖြစ်ဘူးဗျာအဲ့တော့အရှင်ဘုရားတို့အခုဒီတော့အခုဒီသမဏေနာမ1မှာထီးဆောင်သူပမာကျင့်ကြပါဆိုတာရှင်းဆောင်ဥပမာကျင့်ကြပါဆိုတာတပည့်တို့ဒီဥစ္စာလေးကဘယ်လိုနေရာမျိုးမှာတိုင်မယ်လဲအခုနံပါတ်1ထီးဆောင်ဥပမာကျင့်ကြပါဆိုတာဘယ်လိုနေရာမျိုးလေးမှာတိုင်မလို့ဒါသူ့ကြပြာနဲ့သူ့တရားနဲ့တွင်ဟတ်တဲ့နေရာလေးလေတပည့်တို့ရှားရတယ်ဗျနေရာတိုင်းလဲရှောက်ထည့်လို့မရဘူးကြပြာကသူ့နေရာနဲ့သူအဝင်ဝင်ကြဖြစ်မှသာလဲအရှင်းပြေတယ်ဗျအဲ့တပည့်တော်အဲ့ဒါလေးကိုရှင်မရတို့ထီးဆောင်သူပုံမှာကျင့်ကြပါဆိုတဲ့ကြပြားလေးကိုပထမနံပါတ်1စာလိုဝဲဖတ်ပါဗျာမကောင်းမှုတွေမလိုက်စားနဲ့သူသိရတရားကိုကျင့်ပါလေလူနာနိဗ္ဗာန်ချမ်းသာများကိုထိုတရားကပို့ဆောင်ပြီးဒုက္ကဋိနဲ့အပေပေးမှတကယ်ဝေးအောင်စောက်ရှောက်နေမိုးမဆိုးအောင်ထီးကိုဆောင်နီးကောင်းပုံသက်သည်အဲ့ဒါကြောင့်ဆောင်ကြကျင့်ကြဓမ္မသူသိရတွေဒါကတပည့်တော်တို့38ဖြာမင်္ဂလာ
ကဗျာဘုံသံမဲလေးသူစထားတာဗျာလူမိုက်ဆိုလင်းရှောင်းသွင်းလွဲ့လို့မမီဝဲနဲ့ကင်းအောင်နေမကောင်းမှုတွေမလိုက်စားနဲ့သူစရိုက်တရားကိုကျင့်ပါလေလူနဲ့နေဗန်းချမ်းသာများကိုထိုတရားကပို့ဆောင်မေဒုက္ကဒီနဲ့အပေပေးမှတကယ်ဝေအောင်စောက်ရှောင်နေမိုးမဆိုးအောင်ထီကိုဆောင်းနေကောင်ပုံသက်သေး ทีโกซาวဆိုပြီးတော့အဲ့မတစ်ချက်ဆောင်းပြီးတော့ရချလိုက်ရမှာဗျာမိုးမဆိုးအောင်ทีโกซาวနေကောင်ပုံသက်သေးကောင်းဆိုတဲ့နောက်ကကာယံကိုလည်းပြီပြီးတတ်တတ်ဆိုရတယ်ဗျာဒါမှဆောင်းတဲ့ကောင်းတဲ့ရတွဲ့ရသွားတာဟုတ်မိုးမဆိုးအောင်ทีโกซาวနေကောင်ပုံသက်သေးအဲဒါကြောင့်ကိုယ့်ကိုတပါးတဲ့ဟိုအခုဆိုမလုံးနဲ့ကုသိုလ်တရားလို့ကုသိုလ်တရားဒီဟာလားကိုသွားလိုက်ရမှာ ကိုအရေးပေါ်မှာလိုက်ပြီးတော့ချီးလို့ပဲမိုးစေမိုးပေးတယ်ဆိုတော့အကြောင်းကိုပြောပြတာနဲ့ဒီကဗျာကိုဆိုမယ်ဆိုရင်ပထမပေးသားကိုတိုင်ပေးမယ်မတိုင်နဲ့အောင်ဖေဒီတော့ဟိုနေ့ရလျှောက်တယ်လို့မတိုင်မဲနဲ့ဒါဘာလို့ကိုဟာကိုတစ်ခေါက်ဆိုပြလိုက်မကောင်းမှုတွေမလိုက်စားနဲ့သူစရိုက်တရားကိုကျင့်ပါလေလူနဲ့နေဗန်းချမ်းသာများကိုထိုတရားကပို့ဆောင်ပေး ဒုက္ကဒီနဲ့အပ္ပမေမှာတကယ်ဝေးအောင်စောက်ရှောင်နေမိုးမဆိုးအောင်ထီကိုဆောင်းနေကောင်ပုံသက်သေးအဲဒါကြောင့်ဆောင်းစားကျင်းညာဓမ္မသူစရိုက်တွေ့လို့နောက်ပိုင်းကျတော့တွေ့လို့အတားလေးရှင်းပြလေးချတယ်ဗျာသူကအဲရှင်ဘုရားတို့အဲ့လေတပည့်တော်တစ်ခေါက်လေးကြောင်းဝင်ပါဗျာလိုက်ဆိုပေးပါဗျာမကောင်းမှုတွေမလိုက်စားနဲ့ သူစရိုက်တရားကိုကျင့်ပါလေလူနဲ့နိဗ္ဗာန်ချမ်းသာများကိုထိုတရားကပို့ဆောင်ပေဒုက္ကဒီနဲ့အပေပေးမှာတကယ်ဝေးအောင်စောက်ရှောက်နေမိုးမဆိုးအောင်ထီကိုဆောင်း နေကောင်ပုံသက်သေးနေကောင်ပုံသက်သေးအဲဒါကြောင့်ဆောင်းကြကျင်းကြဓမ္မသူစရိုက်တွေ့မကောင်းမှုတွေမလိုက်စားနဲ့သူစရိုက်တရားကိုကျင့်ပါလေသူစရိုက်တရားကိုကျင့်ပါလေဒီလိုကကလေးတွေကိုကဗျာတိုင်တဲ့အခါ တော့ကလေးတွေကိုကဗျာကလေးတွေကြတအားအော်တာလို့လူမိုက်ဆိုလင်းဆောင်သွေလွဲလို့မမီဝဲနဲ့ကင်းအောင်နေထက်သားသားတို့မိမိတို့ဆိုဆိုရင်သူတို့ရတယ်လို့ဆိုတာဒါကတပည့်တော်ကလေးတိုင်မဲဟာမဟုတ်ဘူးဗျလူကြီးတွေကိုတိုင်မဲမှဖြစ်တဲ့အတွက်ကြောင့်မို့လို့ဒီအတန်ထဲတဲ့အခါမှာခိုလ်လူကြီးမြန်မြန်ကြီးသွားလို့မရဘူးအဲကြောင့်မို့သူခပ်ရှင်းပြီးခပ်လေးလေးလေးနဲ့အဖြတ်လေးနဲ့အဲ့ဒါလေးဆိုတာဗျဆိုပ
လူနဲ့နိဗ္ဗာန်ချမ်းသာများကိုထိုတရားကပို့ဆောင်ပေဒုက္ကတိနဲ့အပေပေးမှာတကယ်ဝေးအောင်ဆောက်ရှောက်နေမိုးမဆူအောင်ထီကိုဆောင်နိကောင်ပုံတက်သေးအဲဒါကြောင့်ဆောင်ကြကျင့်ကြဓမ္မသူစရိုက်တွေတခေါက်လောက်ပူဇော်ပေးပါဗျာမကောင်းမှုတွေမလိုက်စားနဲ့သူစရိုက်တရားကိုကျင့်ပါလေချမ်းသာများကိုထိုတရားကပို့ဆောင်ပေဒုက္ခတိနဲ့အပေပေးမှာတကယ်ဝေးအောင်ဆောက်ရှောက်နေမိုးမဆူအောင်ထီကိုဆောင်နိကောင်ပုံတက်သေးအဲ့ဒါကြောင့်ဆောင်ကြကျင့်ကြဓမ္မသူစရိုက်တွေတစ်ခေါက်ဆိုပြပါဗျမကောင်းမှုတွေမလိုက်စားနဲ့သူစရိုက်ကိုကျင့်ပါလေသူလည်းမိုင်းစားပါများကိုထိုတရားကပို့ဆောင်ပေ
Tukadine ebe be ma degewe aung sao xiao ne Mume so aung tigo sao ni gao bong de te E da jiao sao ya jin ya dhamma tu ziyai tue Mene ya de video biwa de tida tidi menyisi ne so de daya Mahadana titi mahadana pala titi daya wo khome Kao zin piang khome ဒီမှာလာပြီဖေဒီတရားဒီမှာကဗျာခေါင်းစဉ်လေးတွေရတယ်တခါတခါတရားခေါင်းစဉ်တက်လို့ရတယ်ဖေဒီဆောင်သူဘာမှာကျင့်ကြပါဒါဒီခေါင်းစဉ်တက်ဟောမယ်ဒီဆောင်သူဘာမှာကျင့်ကြပါမနေ့ကဝတ္ထုကိုပဲမနေ့ကပေတဝတ္ထုကိုပဲဒီခုဒီကဗျာနဲ့တွေ့လို့ဟောချင်တယ်ပေါ့ရတယ်ဖေဟောလို့သူကြတော့အဲ့တော့ဒီလိုဘာပြောလို့ဆိုတဲ့အခါတော့အာခရီးသွားတဲ့အခါမှာအထီးပါရမယ်ဟာနေဘူးမိုးရွာရွာ ဘယ်လိုပဲဖြစ်သွားတဲ့အခါမှာဒီလိုကန္တာဘောဇာဒီကောအတ္တဥမတ္တကဆာအဋ္ဌိကဆာဒီမာဂနာယုံဆရာဆရာအရှင်ကုန်တလားရေးသားတယ်ခရီးသွားလားခရီးနာလားဆိုတဲ့တရားတွေမှာအဲ့ဒါပါပြီးသားဗျအဲ့ခါထားကပါပြီးသားအဲ့ဒီခါထားကြီးရွတ်ချလိုက်မယ်ပို့အဲ့ခါထားယွံပြီးတာနဲ့ဘာကိုပြောမလဲမနေ့ကညိတာတွေမညိတာတွေဖယ်လိုက်တော့ဒီလိုထိနေဥပမာပေးတော့မယ်လောကမှာထိပါတယ်လူက နေဘူးလဲပဲအာကိုရတယ်မိုးရွာလဲပဲအာကိုရတယ်အိမ်မှာထားခဲ့တဲ့ထီကိုယ့်အတွက်ဘာမှသုံးမကြဘူးကိုယ်နဲ့တပါးတည်းဆောင်သွားတဲ့ထီဟာကိုယ့်အတွက်နေဘူးမိုးရွာရနောက်ဆုံးခွဲကပ်ရင်တော့အဲ့ဒီထီနဲ့ပြန်ရိုက်လို့ရတယ်ဟောဒီလိုဝဝတ္ထုကိုတရားပြန်ရှင်တယ်ရတယ်ဖေအဲ့လိုရှင်လဲအဲ့တော့ထီအကြောင်းကိုပြောမယ်ပေါ့ထီလောကမှာထီဘယ်လောက်သုံးဝင်တုံးဆိုတာ အဲ့ဒီမှာဒီလိုကရှေ့ကနေပြီးတော့ခရီးသွားတဲ့ပုဂ္ဂိုလ်ဟာဒီလိုသွားနေတာတန္တရာခရီးအလွန်တန္တရာရှေ့တဲ့ခရီးသွားနေတာအဲ့တန္တရာခရီးကြီးကိုသွားတဲ့အခါမှာနော်ဒါနဒီဟုသောထီတိလဒီဟုသောထီဘာဝနာဒီဟဲ့ထီသုံးမျိုးရှိတယ်ဟဲ့ချာလီတို့ခောက်ထီတို့ဒီတော့ဒီလောကဥပမာနဲ့လေတို့ပါဖြစ်လေပြန်ပြီးတော့ပြောရမယ်ဖေရှေ့ကနေပြီးတော့လောကမှာထီတွေမျိုးမျိုးရှိတယ်တို့မြတ်စွာဘုရားရဲ့တာသ
တရားဟောမယ်ဗောဗျာရတယ်ဗျာအဲ့တော့ဒီကောင်းကိုဘယ်နှမှာသွားရှိုံမလဲဒီတော့ဆိုတော့ဟိုမှာပိတ်တာကြီး तू မကောင်းတာတွေလုပ်ခဲ့တဲ့အကြောင်းကို तू ပြောနေပြီဗျာပြောနေတဲ့အခါမှာရေလဲငတ်တယ်ဆောင်းတရားထီးရလဲဒါနသီလဘာဝနာထီးရလဲဘာမှပါမလာဘူး तू မကောင်းမှုလုပ်တဲ့အတွက်ကြောင့်မို့လို့ तू ဟာဒုက္ခတိနယ်ကိုရောက်ပြီပိတ်တာဘဝရောက်ပြီပိတ်တာဘဝကသိရင်လည်းပဲလေးလနေပြီးတာနဲ့ပိတ်တာဘဝမှာလေးလနေပြီးတာနဲ့ तू မဟာဝိသိငရဲ့ကိုသွားအောင်မလို့ तू ပြန်ပြောနေတယ်အဲကြောင့်မို့လို့ तू မှာဘာထီးမှမပါဘူးမကောင်းမှုတွေလုပ်တဲ့အတွက်ကြောင့်မို့လို့ဒီဘုတ်ကိုဒုက္ခရောက်နေတယ်အဲအဲ့ဒါလေးကိုလိုက်ဆိုကြည့်ကြရအောင်ဆိုပြီးတော့ဒီလိုတို့ကထားတိုင်လို့ရတယ်ဗျဟောမကောင်းမှုတွေမလိုက်စားနဲ့သူစရိုက်တရားကိုကြင်ပါလေခဏဖြတ်တာပြောရင်ထပ်ပြောလို့ရသေးတယ်ဗျာနော်မကောင်းမှုလို့ဘာလို့မလုပ်နဲ့သူစရိုက်တရားအဲ့ဒီမှာထတ်ချက်မလားရှင်များသူစရိုက်တရားနဲ့ဒုစရိုက်တရားကိုထတ်ချက်ရင်ချက်လို့ရတယ်ဒါကဒီလိုပြောသလိုပေါ့ကာလဒေသနော်ကိုတရားတော့ဟောတာတိတ်နောက်ကျနေတယ်တခုခုအရှင်မပြေဖြစ်လို့ဆိုရင်သွားမရှည်နေဗျာအဲ့ဒါမျိုးတွေကြပေးတာကလည်းကိုခေါ်တဲ့နောက်ကိုလိုက်တယ်တရားဟောခြင်းကလည်းလုံလုံလောက်လောက်ရတယ်ဆိုရင်အဲ့ဒီမှာဒုစရိုက်တရားနဲ့သူစရိုက်တရားကိုနည်းနည်းလေးအတူခေါက်လေးပါဒုစရိုက်ဘယ်နှပါးရှိလဲ10ပါးရှိတယ်အဲ့တခုပြောအောင်ပဲဗျာအရှင်များတို့တပည့်တို့ဒီတရားဟောတဲ့အခါမှာနော်ဒီသင်္ချာအရေအတွက်ကိုပေါ့ပြောခြင်းရင်နော်ကိုကလက်လေးပါလေးကိုပေးရတယ်ဗျာသူတို့ကိုကြွတင်ပြီးတော့နော်တချို့တိတယ်လို့တချို့မတိဘူးဗျာတစ္ဆာဘယ်နှပါးရှိတော့ဟေ့ကိုကကြွထောင်လာလိုက်တော်သူတိရတော့၄ပါးပါဗျာ။ဟောကွက်ကြုံထောင်ပြထားတာဟုတ်ဗျာ။အဲ့လိုကိုကဘာမှသူတို့ကိုဟိုကြွတင်ပြီးတော့အရင်နဲ့မိတ်မပြဘဲနဲ့ဘောဓိပက္ခိယတရားဘယ်နှပါးရှိတုံးသူ38ပါးတော့ကတိကသာသမမင်းနဲ့တည်းဗျာ38ပါးတော့38ကျောင်းကွက်ဘလို့ထောင်ပြမှာထောင်ပြမရှိဘူး။အဲအဲ့ဒီလိုတော့တားကြီးရှည်တဲ့ဟာကြီးတွေပေါ့ဒီရောက်ရှောက်ချင်တာကတားကြီးရှည်တဲ့ဟာကြီးတွေကိုတော်တော်ပြီးတော့မမင်းနဲ့ဘောဓိပက္ခိယတရား38ပါးရှိတယ်ဆိုတော့ဒါလည်းလူတိုင်းသိချင်မှသိတော့ကိုကတော့ဘုန်းကြီးမို့လို့စာသင်သားလို့သိတာ哦အဲ့တော့ဟိုတအားခက်ခဲတဲ့ကနန်းတင်ချာတအားများတာကြီးကိုတော့မမေးနဲ့ဗျာဒီပရိသတ်ထဲမှာမေးမယ်ဆိုကိုကလမ်းကြောင်းလေးပေးထားလိုက်တော့အဲ့တော့ခုနတော့ကဒီသူစရိုက်တရားနဲ့ဒုစရိုက်တရားကိုပြောတဲ့အခါမှာဒုစရိုက်တရားဘယ်နှပါးရှိလဲဟဲ့ဆိုကိုကလက်ပြတယ်10ပါးပါဗျာသူတန့်ဖြေတယ်ဗျာဒုစရိုက်တရားဘယ်နှပါးရှိတုံးဟဲ့ဆိုမဖြေနိုင်တဲ့အခါကျတော့ဟဲ့မင်းနေတာဘာလို့မဖြေကြလဲဒီပါဇက်တွေဘာလုပ်နေလဲပိတ်နေသလား
ဘာလာညာလာအဲ့ဒါတပည့်တို့တစ်ချက်ပြောအောင်ပဲဖြတ်ပြီးတော့ပြောအောင်ပဲဗျာအဲ့သူပရိသတ်ကကိုတိုင်မင်းတာကိုအာရပါရလိုက်မဆိုဘူးเนาะကိုမင်းရဲ့မဲခွန်းကိုမဖြေဘူးဆိုရင်လေဒီဆရာတော်ဘုရားကြီးပြောဘူးတယ်သူတို့ဆိုရှင်လာအောင်တည်သွားရင်ပြစ်လိုက်ရမယ်ပါဇက်နဲ့တည်သွားရင်ပြစ်လိုက်ရမယ်ပါဇက်မသေးခင်မှာအတုံးချွားလို့ပြောတယ်အဲ့တော့ဒီနှုတ်ကနေပြီးတော့ထွက်လာတဲ့အတန်တိုင်းအတန်တိုင်းတွေဓမ္မကဗျာတွေဓမ္မလင်္ကာတွေဖြစ်တဲ့အတွက်ကြောင့်မို့လို့ဒီပါဇက်နဲ့အဲ့ဒါအတုံးချနေတာညစွာဘုရားကိုတရားနဲ့ပူဇော်နေတာလေဒီဆရာတော်ကြီးကပြောတယ်သေလိုက်ရင်ပြစ်လိုက်ရမယ်ပါဇက်မသေးခင်ကောင်းစွာအတုံးချသွားလို့ပြောတယ်ကဲဒုဗိယတ္တိအတုံးချကြည့်ရအောင်အေးဆိုပြီးတော့မကောင်းမှုတွေမလိုက်စားနဲ့သူစရိုက်တရားကိုကျင့်ပါလေဆိုရင်လိုက်ဆိုလာတယ်ဗျအဲ့လိုပြောတဲ့အခါကျတော့ကိုယ်အဲ့လိုမပြောပဲနဲ့ကိုတိုင်မေးတာလိုက်မဆိုဘူးတော့ကိုမေးတာမဖြေဘူးဆိုဒေါ်လေးဝါပြီးတော့ထမင်းကစားလာကြရတာဟဲ့လူမမာတွေကြနေတာပဲသူတို့ပလင်ပေါ်ကနေပြီးတော့ဗျာဒီပလင်နဲ့မိုက်တဲ့ငါပိုက်ပြီးငါငေါ့ရှင်တာငေါ့မယ်ငါပြောချင်တာပြောမယ်မရဘူးဗျာပရိသတ်ကိုလေးစားရတယ်ဗျာလေးစားသူတို့ထိုင်ကြတော့ခိုင်းတာမဟုတ်ဘူးဗျာဒီတရားတော်ကြီးတရားနာလို့တပြည့်လို့ခေါ်ခွင့်ရှိတာဗျာအဲ့တော့ဒီတော့ကဘယ်လိုစိတ်ထဲမှာအမေတန်းထားတော့ဆိုရင်ပရိသတ်ကိုလေးလေးစားစားဆက်ဆံရတယ်ဗျာငါဘုန်းကြီးငါပြောချင်တာပြောမယ်ငါလှုပ်ရှင်တာလှုပ်မယ်ဒီလိုမရဘူးဗျာမရဘူးဆိုတာဘုန်းကြီးဆိုတော့ရမှာပေါ့လေဒါပေမဲ့ဒီတော့ရဲ့ဆန္ဒဒီတော့ပင်ကိုစိတ်ဓာတ်ဒီတော့ဖော်ပြတာပရိသတ်ကိုလေးစားပါဗျာသူတို့ကိုမလေးစားလို့မရဘူးသူတို့ကိုငေါက်တာတော့ငန်းတာတော့အာကြီးပလင်ပေါ်ကနေပြီးတော့ပိတ်ပြောတာတော့အရှင်ဘုရားတို့စူးစမ်းပြီးရှောင်ပါဗျာနောက်ပိုင်းကျအဲ့ဒီဘုန်းကြီးရေရှည်မခံဘူးဗျာဘုရားစိတ်တအားတော်တာပဲကွာဘယ်လိုဘုန်းကြီးလည်းမသိဘူးဟိုကိုအသက်ရွယ်နေကိုပေါ့ဗျာတပည့်တို့80လောက်80လောက်မှတူရင်တော့တူတော့တာဘုန်းကြီးအိုကြီးဒါဒီလိုပဲ तू ကခွင့်လွတ်နိုင်တယ်ဗျာတပည့်တို့ဒီလိုအရွယ်တွေနဲ့ရှင်များတို့အရွယ်တွေနဲ့ပြင်မော်တက်ပြီးတော့ကိုအဖိုးလောက်ရှိတယ်ကိုအဖွားလောက်ရှိကြတယ်ဒီတော့မှကြုံမှုတယ်ဗျာဓမ္မကြီးတယောက်ဆိုပြောပြောတယ်ငါမွေးရင်လည်းငါမြည်လောက်ရှိတယ်ကိုတော့ငါ့ကိုပြင်မော်ကနေပြောသွားတာရစရာမရှိဘူးတဲ့ဟောဒါကမကြီးလည်းအကုသို့ဖြစ်တယ်ဗျ။အဲဒီလိုတို့ဒါတရားဟောပလင်မော်ကိုတက်မဲ့အတန်ဃာတော်များအနေနဲ့ဒီအထူးမှကျင်တာကဒီဆိုင်ပြတော်စကားတွေပေါ့ဗျ။ဒကာကောဒကာကြီးတွေကမကြီးတွေအများကြီးပါတာကိုဗျ။အသက်ကြီးတဲ့ပုဂ္ဂိုလ်တွေလာကြတာလေ။အဲ့တော့ဟိုကလေးတွေကိုပြောရင်တို့ဘာရောပြန်တို့ကမခံနိုင်ဘူးဗျ။အဲဒီလိုကဘာတော့ဆိုတော့ယဉ်ကျေးတဲ့ဒကာအတုံးနှုံးပေါ့ဗျ။ရှင်များတို့ဒီလူဆရာတော်ကြီးတို့ဒေါက်တာနန္ဒမလာတို့တိတ်ခွေတွေမျာတို့နာကြည့်လိုက်ဗျ။အဲ့ဒီအမိုးရတခုမှမပါဘူးဆရာတော်ကြီးတွေကတခုမှမပါဘူးဗျာ။ဘာကြောင့်ဆရာတော်ကြီးလည်းတော့သူအေးအေးဆေးဆေးခေါ်သွားတာပဲ။တေဒီဝေဆရာတော်ကြီးလည်းတော့သူဒီတိုင်းပဲခေါ်သွားတာပဲ။ဆိုခြင်းဆိုမဆိုခြင်းလေးမဆိုခြင်းလည်းနေဆိုခြင်းလည်းဆိုပရိသတ်ကိုငေါက်တာတော့ဆူတာတော့အဲ့တို့ပါဇတ်တရားဘာလုပ်နေတာတော့ဟင်ရက်ွက်ထဲမှာယံဖြည့်လို့ရှိရင်အတန်တွေကစွာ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 နဲ့ကောင်မတွေကိုကတော့ဘာလို့ညာဒီလိုအတုံးနှုံးနေရဗျာ။ဒီလိုတော့မတုံးထင်ဘူးဗျာ။တရားတော်မှနဲ့တရားဟောတဲ့အခါမှာတရားဟောဘုန်းကြီးတွေသူများယဉ်ကျေးအောင်သူများကုသိုလ်ကောင်းမှုဖြစ်အောင်သူများတရားတရားဖြစ်အောင်သူများဘာသာသာသနာစိတ်ဖြစ်အောင်တွင်းတဲ့ပုတ်ချတဲ့ဟိုပြောပြတဲ့ဒီသာသနာပြုလုပ်ငန်းလုပ်တဲ့ပုဂ္ဂိုလ်ဟာဒီစကားပြောတဲ့အခါမှာပေါ့ဗျာတေဒီဝဆရာကြီးပြောလို့ပေါ့အရှင်မင်းတို့အတန်ချိုချိုသာသာနဲ့ဟောတော်မူကြပါဗျာဟောတော်မူကြပါဗျာမိရတော်ခေါ်တယ်မိလျှောက်လို့ပါဗျာဆိုတာအဲ့ဒီလိုပဲဗျာမြတ်စွာဘုရားရဲ့တရားတော်ဒီအလွန်ကိုချုံမြင်နေကောင်းမြတ်တယ်အဲ့တော့ချုံမြင်ကောင်းမြတ်တဲ့မြတ်စွာဘုရားရဲ့တရားတော်ကိုတရှင်းပြန်ပြီးတော့ပြောပြတဲ့တန်ခါများရဲ့ထွက်လာတဲ့နှုတ်ကအတန်ချိုတာပဲကောင်းတယ်ဗျအေးတာပဲကောင်းတယ်ဗျကြည်တာပဲကောင်းတယ်ဗျပီတာပဲကောင်းတယ်ဗျနောက်ဆုံးမနေ့စောစောစီစီ၄နိုင်ခွဲ၅နိုင်ကိုကထင်ရှားလာပြီကိုတိတ်ခွေတွေဖွင့်လာပြီဆိုရင်မနေ့မိုးလင်းလာနဲ့မနေ့ထွက်လာတဲ့အာယုံဥယောင်ကြီးနဲ့ကိုရဲ့ဓမ္မအတန်တွေတရွာလုံးတစ်မြို့လုံးကကြည်အေးပြီးတော့တရားတဲ့အာယုံရှိတယ်ဗျအဲ့လိုမဟုတ်ပဲနဲ့ငောက်တာတွေရောဆူတာတွေရောကိုကတော့ညာဟောတာပဲဗျဒါပေမဲ့တိတ်ခွေရမနဲ့ဆောဆောထားဖွင့်ရင်ဖွင့်မယ်ဗျပြောလို့မရဘူးဗျအဲ့တော့အဲ့ဓာတွေကိုရှင်မင်းတို့စူးစမ်းပြီးတော့ရှောင်းတော်မူကြပါဒါတပည့်တော်ပြောပါတယ်ဗျအဲ့တော့ခုနကထွက်သွားတဲ့ဇာတ်လေးတွေ့တော့ပြန်ကောက်မယ်သူစရိုက်တရားသူစရိုက်တရားအဲ့ဒါချဲ့နိုင်ရင်ချဲ့ပါဗျမချဲ့နိုင်ဘူးဆိုရင်လည်းထားလိုက်တော့မချဲ့နိုင်ဘူးဆိုတာကိုတိတယ်လေသို့တော့အချိန်ကာလကိုငယ်ပြီးတော့တော့လောက်ဇာလန်းကတိတ်မျောလာတော့လောက်အဲ့ဒါဆိုရင်မချဲ့နဲ့တော့ဗျာမချဲ့နဲ့ပဲနဲ့အဲ့ဒီပိတ္တာကြီးဒီရေငတ်ပြီးတော့ဒုက္ခရောက်နေတဲ့အခန်းမှာရှင်ဘုရားတို့ဟောဟောဒီခဗျာတိုင်လို့ရတယ်ဗျာပရိသတ်ကိုတိုင်ပေးလို့ရတယ်အဲ့ဒါပရိသတ်ကိုတန်မြိုင်တိုင်ပေးမယ်
အဲ့တော့အရှင်များတို့အခုဒါလေးတစ်ခေါက်လောက်ဆိုပြီးနောက်တစ်ရက်သွားအောင်ဖျက်ဆိုပါဖျက်မကောင်းမှုတွေမလိုက်စားနဲ့မကောင်းမှုတွေမလိုက်စားနဲ့သူစရာကြီးတရားကိုကျင့်ပါလေသံသာများကိုထိုတရားကပို့ဆောင်ပေဒုက္ခတည်နေအပေမေမှာတကယ်ဝေးအောင်ဆောင်းရှောင်းနေမိုးမဆူအောင်ထီကိုဆောင်းနေကောင်းပုံတသေးအဲဒါကြောင့်ဆောင်းကြခြင်းကြဓမ္မသူစရာတွေတပည့်တော်အခုမီးလောင်သည့်ခန္ဓာအိမ်ဆိုတာသမဏနာမနှစ်ပါအဲ့ဒါပရိသတ်ကိုတိုင်မေးလို့မရဘူးဗျာကိုယ့်အကူတပါးတည်းဆိုရမှာဗျာခန္ဓာကိုအိမ်ကြီးစတ္တမီးရေကတောက်လို့လောင်အဲ့ဒါတော့သွားတိုင်လို့မရဘူးဗျာခန္ဓာကိုအိမ်ကြီးစတ္တမီးရေကတောက်လို့လောင်ဒါနစေရနာနဲ့လူဝဲရာကောင်းအဆိုးတေဘောထုတ်ဆောင်အပိဓာဤကိုယ်ကောင်းအပိဓာဤကိုယ်ကောင်းမီလောင်လိုက်တကားဒါကိုယ့်အကိုဟိုခန္ဓာအိမ်ကမီလောင်နေတဲ့ခန္ဓာအိမ်လို့အဲ့ဒီလို့ဘာဟောမလဲဗျာအရှင်များတို့ဒီမီလောင်နေတဲ့ခန္ဓာအိမ်နဲ့အဋ္ဌဒသုတ်တံနော်အဋ္ဌဒသုတ်တံမှာမြတ်စွာဘုရားဒီခန္ဓာကိုယ်ကြီးကမီလောင်နေတဲ့အိမ်ကြီးအဲ့တော့မီလောင်နေတဲ့ခန္ဓာအိမ်ကြီးတဲကနေပြီးတော့ဟိုဝတ္ထုပစ္စည်းတွေထုတ်ဆောင်မှုလို့အဲ့ဒီတော့အဲ့ဒါလေးဖြတ်ပြောအောင်ပါဗျာဒါလေးမဆိုခင်ပါဒီအဋ္ဌိဒသုတ်တံကိုတော်တော်များများဟောကြတယ်ဗျာမိလောင်နေတဲ့အိမ်ကြောင်းအဲ့ဒါဒီအဋ္ဌိဒသုတ်တံကိုဟောတဲ့နေရာမှာနော်မြတ်စွာဘုရားရဲ့ဒေသနာတော်ကတော့အတူလေးပါဗျာအိမ်ကြီးတစ်လုံးမိလောင်နေတယ်ဒီအိမ်လေးကပစ္စည်းကိုအပြင်ထုတ်နိုင်တယ်ထုတ်နိုင်လို့ရှိရင်ဒီပစ္စည်းကကိုယ့်အတွက်သုံးတဲ့တယ်ပေါ့မိလောင်နေထိုင်ကြည့်နေမထုတ်နိုင်မှုဆိုရင်မိတတ်ပါတော့ကိုယ့်လက်ပါမှသုံးလို့မရဘူးလို့အဋ္ဌိဒသုတ်တံရဲ့အနှစ်ချုပ်ကအဲ့ဒါပဲဗျာအဲ့တော့တပည့်တော်ကဒီအဋ္ဌိဒသုတ်တံကိုဟောမယ်ဆိုရင်နော်မိလောင်နေတဲ့ခန္ဓာအိမ်အဋ္ဌိဒသုတ်တံကိုဟောမယ်ဆိုရင်ဘယ်လိုဟောမလဲဒီတော့ဟိုပြောသလိုပေါ့ဒီပြည့်အနက်ဆန်းကောင်းကောင်းလေးနဲ့ဂါထာလေးတဲ့ဘုက္ခုဒီမိနဲ့ပတ်သက်ပြီးတော့ပေါ့ဟိုဟောထားတဲ့ရွတ်စီထားတဲ့ဂါထာလေးတွေရှိတယ်ဗျာအဲ့ဒီဂါထာလေးတဲ့ဘုက္ခုရှေ့ကနေရွတ်ချလိုက်ပလင်ဖွင့်ပြီးမေတ္တာပို့ပြီးတာနဲ့ရွတ်ပြီးတာနဲ့မိလောင်နေတဲ့ခန္ဓာအိမ်အကြောင်းကိုမဟောခင်မှာလောကပကတိမိလောင်ပုံကိုအရှင်ဘုရားတို့ပကတိမိလောင်ပုံကိုနော်ကိုကနားလဲအောင်အရှင်ပြောရမယ်ဗျာဟိုခန္ဓာအိမ်မိလောင်တာကိုသွားမပြောနဲ့ဘုရားပကတိမိလောင်ပုံကိုအရှင်ပြောအိမ်တွေအိမ်မေးလောင်တယ်ဘယ်ရဆလောင်တယ်အဲဒကမကြီးတယောက်တရားစပြီဆိုတဲ့ကစိတ်ဝင်စားအောင်ပြောတော့အရှင်မရတော့အဲဒကမကြီးတယောက်မေးဖို့ပေါ့မြတ်ရွနေတယ်ပြီးတော့အဲ့ဒါကမ္မကနန်းဈေးသွားတယ်တဲ့ဩမျက်စီထဲမြင်အောင်ပြောလိုက်ဖေကအဲ့ဒါဈေးထဲမှာတခါတည်းကြက်သားတွေငါးတွေဝင်နေတယ်အဲ့ဒါကဈေးတယ်နဲ့တအောက်စကားထိုင်ပြောနေတာနောက်ကတခါတည်းဝါယာရှော့ဖြစ်ပြီးတော့မေးလောင်နေတာအဲ့ဒီဒကမကြီးမသိဘူးအဲ့ဒါကမ္မကနန်းပြန်ပြေးလာတာမီးဟေးမီးဟေးမီးဟေးဆိုတော့ဟာဒကမကြီးတုတ်တိတုတ်ပြန်နဲ့အထဲဝင်ဝင်လို့မရတော့အထဲမှာမီးရတအားများနေအဲ့ဒါဒကမကြီးဘာဖြစ်လဲအပြင်ကနေပြီးတော့တခါတည်းငိုယိုနေတာအဲ့သူကငိုနေတာဗျာအစောတုန်းကမီးလောင်မီးဟေးဆိုတဲ့ကသူစေမျိုးတွေကသူ့အိမ်ထဲကတစ်တာတွေကပစ္စည်းတွေကရတဲ့လောက်တဲထုတ်ပြီးတော့ခြံမြေမှာပုံထားတာ तू မတွေ့ဘူးဟောအဲမလေးငါပစ္စည်းတွေကုန်ပါပြီငါပစ္စည်းတွေကုန်ပါပြီနဲ့အဲ့ဒါတခါလဲဒီကောင်ကြီးအော်မော်နေတော့မှတော်လေးကြကြတော့မှဘေးကမိတ်ဆွေတွေဆွေမျိုးတွေညီကောင်မောင်နှမတွေကအန်တီငိုမနေနဲ့ဟောဒီမှာအန်တီပစ္စည်းတွေညီမတို့တည်ထားတယ်အမလေးတော်ကျေးဇူးတင်လိုက်တာအဋ္ဌိဒသုတ်တံကိုဟောမယ်ဆိုရင်ရှေ့ကအဲ့လိုရှင်များလမ်းကြောင်းခင်းသွားဗျဒီတော့ပြောချင်တာကအဋ္ဌိဒသုတ်တံကိုတမ်းမဟောနဲ့လို့ပြောတာပကတိမီးလောင်ပုံကိုမြင်အောင်ပြောအဲ့တော့အဲ့ဒီမှာတပည့်တော်ကဘာထုတ်ပြရမလို့ဆိုရင်နော်ဒကမကြီးမသိတော်လဲပဲဒကမကြီးအတွက်ပစ္စည်းတွေလာတည်သွားပြီးတော့ဒကမကြီးမရှိတဲ့နောက်ဒကမကြီးသွားနေတဲ့အချိန်မှာပစ္စည်းတွေလာတည်သွားပြီးတော့သူ့ပစ္စည်းသူ့လက်ပြန်အပ်တော့ဒကမကြီးပြန်ပြီးတော့သူ့ပစ္စည်းသူ့ရလို့ဝမ်းမြောက်ဝမ်းသာချမ်းသာတယ်လို့ပဲမြတ်စွာဘုရားကဘေးတန်ကြီးအဲ့ဒီဥပမာနားလည်ပြီလားရှင်းမအဲ့ဒီမှာလုံအပ်တဲ့ကြပြလင်ငါထည့်ရမယ်နော်ရှင်များတို့ထည့်ရမယ်နော်ထည့်ရမယ်ဆိုတာကခုနနောက်တစ်ချိန်ကြတော့ဒီတော့ဒီကြပြစီတာလေးပြောမယ်ဗျာအလုံအပ်တဲ့ကြပြလေးတွေအဲ့လိုလင်ငါလေးတွေပေါ့လင်ငါလေးတွေလင်ငါဆိုတဲ့နေရာမှာလင်ငါရှိတယ်ကြပြရှိတယ်ဗျာအဓိကတပည့်တို့လင်ငါကိုပဲထားသုံးကြတယ်အခုဒီတော့ပြောပြမယ်က
ကိုစိတ်နဲ့ဖြာတိတကူမေတ္တာဖို့ရှင်းမှာ၄လုံးရှိတယ်ဗျာကိုစိတ်နဲ့ဖြာအလဲ၃လုံးဗျာဘေးရန်ကွာဖြာကွာကာယံကောက်အောင်ရေးရတယ်ဗျာရှင်းမှာ၄လုံးရှိတယ်ကိုစိတ်နဲ့ဖြာဖြာအောင်မှတ်ထားဗျာအလဲမှာ၃လုံးပဲထားရတယ်ဗျာဘေးရန်ကွာနောက်မှာ၅လုံးဗျာချမ်းသာကြပါစေအဲ့တော့နောက်ဆုံး၅လုံးမှာเนาะဒီကနောက်မှာဖိုက်ဖို့လေးနေဗျာနောက်ဆုံး၅လုံးမှာဒီချမ်းသာဆိုတဲ့ဒီသာဆိုတဲ့ကာယံရဲ့ဖြာဆိုတဲ့ကာယံရဲ့တထက်ထဲသွားကြရမယ်ဗျာနောက်ဆုံး၅လုံးမှာရှေ့၄လုံးနံပါတ်1မှာကာယံကဲ့ရတယ်မကဲ့ဘဲနဲ့နံပါတ်3မှာကာယံတော့ကဲ့အဲ့ဒီကဗျာထောက်သွားဗျာဆိုလို့မရတော့အဲ့လင်ကထောက်သွားအောင်အဲ့ဒါကလက်တွေ့လေးပြတာကိုစိတ်နဲ့ဖြာလေးလုံးဖြာဖြာမှာဆုံးလာတယ်ဘေးရန်ကွာကွာမှာကာယံတော့ကဲ့ကြတယ်ချမ်းသာဖြာကွာသာကြပါစေနောက်က5လုံးဖြည့်ဖြည့်9လုံးဖြည့်ဖြည့်ကြားတယ်ရှည်လို့ရတယ်ဒါပေမဲ့ရှည်လေးလုံးအလဲ3လုံးနောက်၅လုံးနောက်၇လုံးအဲ့ဒါလင်းကဘာမှမခက်ဘူးဗျအခုတပည့်တော်လက်တွေ့လေးအခုဒါကွက်ကိုရေးပါများရင်တတ်တယ်ရှင်များတို့ကွက်ကိုရှောက်ပြီးအုံနောက်ထပ်ပေါ်တော့ရေးကြည့်နေတာရှောက်ရေးဗျအခုဒီရပြောရင်အခုဒီမှာရှင်များတို့နေတဲ့ကာလလေးပေါ့မေတ္တာအေမာလေးလုံးဖြစ်သွားပြီအဲ့တော့ချက်ရေးမယ်ဆိုလို့ရှိရင်မေတ္တာအေမာဆိုလို့မရဘူးလားရတယ်ဗျသို့သောသူလင်္ကာစည်းကမ်းနဲ့နော်ကိုစိတ်နဲ့ဖြာဒီမှာတိတိကိုဆရာတော်ကြီးမေတ္တာပို့နော်ကိုစိတ်နဲ့ဖြာအခုမေတ္တာအေမာဘေးရန်ကွာနေရတာချမ်းသာကြပါစေလွန်စွာပြည့်စုံသည်မေတ္တာအေမာလေးလုံးနေရတာလွန်စွာပြည့်စုံသည်ငါလုံးကကိုဒီမှာနေတဲ့ခိုက်တန်လေးမှာမေတ္တာရင်းမှာသွားပြီးတော့ကတရားဟောတဏ္ဍာန်သွားတရားလားတရားဆက်ခံသွားပြည့်စုံလိုက်တာစသရာနေထိုင်စားရတောင်းအကုန်ပြည့်စုံနေကွယ်နေရတာဆိုအဲ့ဒါလေးကိုစိတ်ကူးပေါက်လို့လင်္ကာစီမယ်ဆိုစီလေးကွာကိုမေတ္တာအေးမှာနေရတာလွန်စွာပြည့်စုံသည်ဘာလို့စီခြင်းနေလဲစီခြင်းနာစီဒီနေ့မနေ့ကြာသံညောတတ်တတ်လို့ကတ်တယ်ရေးကျင်လားရေးလေအဲ့ဒါတတ်တတ်လို့ကတ်တာကိုရေးကျင်နေဆိုလဲအဲ့ရတဲ့ရောက်မှကော့ကိုစီကြည့်လိုက်တတ်တတ်လို့ကြာသံညောကြာသံညောမှာတတ်လွတ်တာတိတ်မှမကောင်းပါတတ်တတ်လို့ဘာလို့တိတ်မကောင်းစီဂျင်နာစီရတယ်ဗျအဲ့ဒါကမှတ်တာရှင်အဲ့ဒါကမှတ်တာရှင်ဗျာတို့နော်အဲ့ဒါလေးကမှတ်တာအဲ့ဒါနောက်တော့ဘာဖြစ်လဲကဗျာညာကွန့်လာလင်ငါညာကွန့်လာတာဗောဗျာရေလျှောက်ရေလျှောက်ရေတွေ့တာတွေ့ရတာလျှောက်ရေအဲ့လိုရှေ့ကကာယံကြိုက်လေးပဲအလုံးကြီးလေးတာမှတ်တာဗျာရေးပါများလာရင်ရှင်ဗျာတို့မတတ်ဘူးဆိုတာမရှိဘူးဗျာတတ်တယ်ဗျာအဲ့တော့သူများဟာလဲဆိုကိုဟာကိုလဲလိုအပ်လို့ရှင်ကဗျာဆိုအဲ့တော့တပည့်တော်ထွက်သွားတဲ့ဇာတ်ပြန်ကောက်မယ်အဲ့ဒါရှင်များတို့ဒီနီးပြတာဘယ်စကားဘယ်ကိုထွက်သွားထွက်သွားရောက်အောင်ပြန်ပြန်လာဗျတပည့်တော်ကုနာကမိလောင်နေတဲ့အိမ်ချောင်းကိုပြောနေတာပြအဲ့ဒီမှာလိုအပ်တဲ့ကဗျာလင်္ကာကိုရှင်များတို့စီရလိမ့်မယ်ဆိုတာဒီပြောဒီကနေထွက်သွားတာအခုရောက်အောင်ပြန်ပို့တယ်တဓမ္မဂရိကတို့ရဲ့တတ်ထားတဲ့တော့အင်္ဂါရတစ်ခုပဲဗျထွက်သွားတဲ့တရားစကားကိုဘယ်လောက်ကြာကြာထွက်သွားငါဘယ်နာကနေထွက်သွားတယ်ဆိုတော့မှတ်ကိုမှတ်ထားဗျထွက်မယ်ဆိုရင်ပြန်ပြီးတော့သူ့နေရာရောက်အောင်ပြန်ပို့ဗျမဟုတ်ရင်တရားကြီးကမျောသွားပြီးစဉ်းစားလို့မရတော့ငါဘယ်နဲ့ငါထွက်သွားရလဲမသိအဲစဉ်းစားလို့မရတရားကလည်းရက်လို့မရတော့ဟိုဟာတွေလျှောက်ပြောဒီဟာတွေလျှောက်ပြောနေတရားစင်တွေကခါနဲ့မျောပြီးတော့တွတ်တတ်တယ်ဗျာအဲ့ဒီအမှတ်တင်ညာလေးတော့ရှင်များတို့ကောင်းသွားထားကြပါဘယ်ရထွက်သွားလဲအခုငါဒီရထွက်သွားတယ်ဟုတ်ပြီအဲ့ဒီနေရာရောက်အောင်ပြန်လာအဲ့တော့ဒီပဂတိအိမ်မီးလောင်တာနဲ့ပတ်သက်ပြီးတော့ကဗျာလင်္ကာလင်္ကာလေးတွေပေါ့ကဗျာတော့ထားပါဗျလင်္ကာလေးတွေရှိမယ်ပေါ့ရှိပြီးတဲ့အခါကျတဲ့အခါကျတော့ဒီလိုတော့ကဘိသကြီးဒီဥပမာနားလည်ပြီးတာနားလည်အေးဒီအတိုင်းပဲမြတ်စွာဘုရားဒီခန္ဓာဟာအိမ်ကြီးနဲ့တူတယ်ခန္ဓာအိမ်တူုံပါဠိရှိတယ်ယောအဲ့ဒီပါဠိအဲ့ဒီမှာနှစ်ပုတ်ပါလာပြီပါဠိအဲ့တော့တရားဟာဘာဖြစ်တော့မြတ်ခန့်ညားတယ်ဗျပါဠိလေးတစ်ပုတ်နှစ်ပုတ်ထည့်လိုက်တော့ကျတော့တရားခန့်ညားတယ်ဒီလိုအဲ့ဒီမှာ
ဒီခန္ဓာကိုယ်ကြီးဒီအိမ်နဲ့တူတယ်ဟဲ့ကြည့်ပါလားအိမ်ဆောက်တဲ့အခါမှာတိုင်ထူရလို့ခန္ဓာကိုယ်လည်းအယိုးတိုင်နဲ့ထူထားတာပဲခန္ဓာအိမ်ကိုပြောတော့မယ်ဗျာဘာလို့လဲတရားကတဏှာကြီးဝဲနှစ်နာရီလောက်ခေါ်ပါဘူးတဏှာကြီးခွဲလောက်ထိအောင်တော့အများဆုံးခေါ်ကြတာ哦အဲ့တော့ခန္ဓာအိမ်ဒီ၆ပုံလေးကိုပြောခန္ဓာအိမ်၆ပုံလေးကိုပြောပြီးတဲ့အခါကျတော့ကဲဒီခန္ဓာကိုယ်ကြီးအိမ်ကိုမြတ်စွာဘုရားကမီးလောင်နေပြီဘာမီးလဲလောဘမီးဒေါသမီးမောဟမီးနော်အိုးဘုန်းကြီးတို့ပြည်သားကြားဖို့မှာပါညညမေတ္တာပို့လို့ရှိရင်မင်းကောဆတော်ကြီးဒိဋ္ဌဖရဏအယဆမေနမေတ္တာပို့တဲ့အခါမှာဒေါသကီဒေါသဒီဟူသောမိလောဘကီလောဘဒီဟူသောမိမင်းကောဆတော်ကြီးပို့တာကြားဖို့တယ်မဟုတ်လားတင်ပါပြီအဲ့ဒါမိခန္ဓာကိုယ်ကလောဘဒေါသမိတွေလောင်းနေတာတခုတပြောင်းပြောင်းလောင်းနေတာအဲ့တော့မိလောင်ပုံကိုရှင်များတို့အဲ့ဒီမှာဟိုလိုအပ်တဲ့နေရာလေးပေါ့မင်းကွန်းဆတော်ကြီးဆိုတော့သူညတိုင်းနားထောင်နေကြဆိုတော့ဖတ်ဆိုအဲ့ဒါလေးထည့်ပြောလိုက်လို့ရှင်သူကမိဆိုတာအထူးရှင်းပြရစရာမလိုတော့ဘူးဒါမိလောင်နေတဲ့ခန္ဓာအိမ်ကြီးအဲ့ဒီတဲကနေပြီးတော့ဘာတွေဆွဲထုတ်မလဲခန္ဓာအိမ်တွေကအနှစ်သာရတွေကသီလဆွဲထုတ်မယ်စာကားဖွေထားတဲ့စီးပွားဥစ္စာတွေကဒါနဆွဲထုတ်မယ်ပိဇာနာဝေဒနာသာရဏဘဝေနာဣမတတဏတသီလနာဝနာရောသီလနာဝသာရောဘ ഹു ရောဂာနာသာရဏဘဝေနာဣမတကာယတသီလနာဝသာရောဒါရွတ်ရှင်လဲခတုတူလေးပေါ့ဗျာအဲ့လိုပါလိလေးရွတ်ပြီးတော့ပြောသွားရင်တရားကနိုင်မြန်ဆိုင်ဆိုင်ဖြစ်တယ်အဲ့တော့ဒီတော့ကပွိုက်ပဲနားလာပြခြင်းတုံးဆိုတဲ့အခါကျတော့ခုနတုန်းကတဂမကြီးရဲ့မိလောင်နေတဲ့ပစ္စည်းတွေကိုလာပြီးတော့ဆွဲထုတ်သွားတဲ့အခန်းကိုဒီလိုအလူကံနဲ့တင်စားရမှာဗျအလူကံပုံကုန်နဲ့တင်စားရမှာအဲ့တော့ခဏိအလူပွဲကြီးမှာရှင်ပြုပွဲပဲခေါ်ပေါ့ဗျာဘာပွဲပေါ့ကြွတော်မူလာကြတဲ့ဆရာတော်တန်ဃာတော်များဖိတ်ကြားထားလို့ဖိတ်စာရလို့ဒီအလူပွဲကြီးကိုလာရောက်ပြီးတော့ချီးမြှောက်တဲ့မိတ်ဆွေတန်ဃာအပေါင်းအသင်းများအဲ့ဒါဟာမိတ်ဆွေစစ်မိတ်ဆွေမှအဲဒီတော့ဒီတင်ရောတင်ရောကင်ပြောရမှာအလှပွဲဆိုအဲ့ဒီနေရာကင်ပြောရမှာဗျအဲ့ဒါဘာနဲ့တူတယ်လဲဒကမာကြီးမီးလောင်နေတဲ့ခန္ဓာအိမ်ကြီးတဲကဒကမာကြီးအိမ်ထဲကနေပြီးတော့လာဆွဲထုတ်သွားတဲ့အခါမှာပုံနာပေးသလိုပဲနောက်တစ်ချိန်မှာဒကမာကြီးအဲ့ဒီအဒီမရှိတော့ခါတည်းမှာကျမတို့ဒါလေးလာပြီးတော့တည်ထားတာရော့ယူပါလို့ပေးတယ်လို့ဒီတန်ဃာတော်နဲ့ဒီလူကံပုဂ္ဂိုလ်အားလုံးတို့ဒီကမာကြီးလှူလိုက်တဲ့အတွက်ကြောင့်အလှတကလှူမဲ့ဆွဲတဲ့အတွက်ကြောင့်မို့လို့အမိတ်ဆွေကောင်းတဲ့သူတို့အလှကံပုဂ္ဂိုလ်တွေကမိလောင်ပြင်းတဲ့ကဆွဲထုတ်လာတာနဲ့မိတ်ဆွေနဲ့တူတယ်။နောက်တစ်ချိန်မှာနော်နတ်ပြည်မှာတော့လည်းကောင်းလူပြည်မှာတော့လည်းကောင်းရောဟေနိဗ္ဗာန်စီနိဗ္ဗာန်စားတော့လို့လက်ပြန်အတ္တနဲ့တူတယ်။ဆိုရဒီလိုကအဲ့ဒီလူလေးအလှကံပုဂ္ဂိုလ်ကအလှရှင်ကရှိရမီးလောင်အိမ်ကိုဥပမာထားပြီးတော့ပြောခဲ့တဲ့အတွက်ကြောင့်မို့လို့ဒါပြောမယ်ဆိုရင်အများကြီးပေါ့ဗျာအများကြီးခြံခဲ့တာလေအဲ့တော့အဲ့ဒီလိုနေရာလေးကိုပေါ်လွင်အောင်ဟောဗျာအဲ့လိုနေရာလေးကိုပေါ်လွင်အောင်ဟောပြီးဒီနဲ့အဲ့ဒီအကြောင်းဟောပြီးဒီနဲ့တွေ့လို့ခုနကဆိုတဲ့ခန္ဓာကိုယ်အိမ်ကြီးစတ္တမီရေကတောက်လို့လောင်းဒါနစေရနာနဲ့လှူဝရကောင်းအဆိုးတဲ့ဘောထုတ်ဆောင်အပိဒဤကိုယ်ကောင်းမီးလောင်လိုက်တကားနေမြမဟုမိရမှန်အမြန်ယူ၍လှူကြသူဝတ္ထုများမိလွတ်လို့သွား깟မိလွတ်လို့မသွားဘူးလားသွားပါတယ်ဖေဟာဒါတော့တိုင်လို့မရဘူးဗျာဒီကဗျာသည်သူတို့ကိုတိုင်မေးလို့မရဘူးလားဆိုရင်တော့ကတိကတတိုင်တော့ရတာပါဗျာဟဲ့လိုက်ဆိုခန္ဓာကိုယ်ကြီးစတ္တမီရေကတောက်လို့လောင်းဆိုတော့အဲ့လိုတိုင်ရမယ်ဟာမျိုးတိုင်မေးလို့သူအကြကိုကတိုင်ပေးလို့ကောင်းတဲ့ဟာမျိုးမဟုတ်ဘူးဗျမဟုတ်တဲ့အတွက်ကြောင့်မလို့မတိုင်မင်းနဲ့ဗျကိုယ့်အကိုပဲဆိုပြလိုက်ခန္ဓာကိုယ်အိမ်ကြီးစတ္တမီရေကတောက်လို့လောင်းဒါနစေရနာနဲ့လူဝရကောင်းဝဆိုတဲဖို့ထုတ်ဆောင်အပိဒဤကိုကောင်းအပိဒဤကိုကောင်းမိလောင်းလိုက်တကားနေမြမဟုမိရမအမြန်ယူ၍လူကြသူဝတ္ထုများမိလိုလိုသွားအဲ့ဒါရှင်ဘုရားတို့ဆိုကြည့်မယ်ဗျခန္ဓာကိုယ်အိမ်ကြီးစတ္တမီရေကတောက်လို့လောင်ဒါနစေရနာနဲ့လူဝရကောင်းအဆိုးတေဘောထုတ်ဆောင်အပိဒဤကိုယ်ကောင်းမီးလောင်လိုက်တကားမီးလောင်လိုက်တကားနေမြမဟုနေမြမဟု
မိကြမှာအမြန်ယူ၍လူကြသူဝတ္ထုများမိလွတ်လွတ်သွားခန္ဓာကိုယ်အိမ်ကြီးစတမီရေကတောက်လို့လောင်ဒါနစေရဏနဲ့လူဝရကောင်းအဆုတေဘုထုတ်ဆောင်အပိသဤကိုကောင်မေးလောင်လိုက်တကားနေမြမဟုမိကြမှာအမြန်ယူ၍လူကြသူဝတ္ထုများမေးလွတ်လွတ်သွားတစ်ခေါက်ပူဇော်ပေးပါဗျာခန္ဓာကိုယ်အိမ်ကြီးစတမီရေကတောက်လို့လောင်ဒါနစေရဏနဲ့လူဝေယကောင်းအဆုတေဘုထုတ်ဆောင်အပိတဤကိုကောင်မိလောင်လိုက်တကားနေမြမဟုမိကြမှာအမြန်ယူ၍လူကြသူဝတ္ထုများမိလွတ်လွတ်သွားတခေါက်ဆိုပါဦးဗျာခန္ဓာကိုယ်အိမ်ကြီးစတမီရေကတောက်လို့လောင်ဒါနစေရဏနဲ့လူဝေယကောင်းအဆုတေဘုထုတ်ဆောင်အပိတဤကိုကောင်းမိလောင်လိုက်တကားနေမြပဟုမိရမှာအမြန်ယူ၍ဝတ္ထုများမိလွတ်လွတ်သွားယောဂီတို့ပြည့်စုံရမယ့်အင်္ဂါ48ကဗျာတဲ့ဖောမမီတကူဒီရကကျင့်ဖို့ကိုစိတ်ငြိမ်ရာနေရမြချင်းကမိခိုးမမေ့နဲ့တတိကိုဝရိယဘူအာကိုယခုအခါဓမ္မနုပฏิပရာဖြင့်နိရောဓအရောက်သွားမည်ဟုစိတ်ထတော်စေကလွတ်ပါမယောဂီတို့ယေကျင့်ဖို့ပြေဖြိုးဒါလည်းကောက်ကိုဆိုရမှာဖြစ်လေးစစ်ကဗျာတတ်တိုင်လို့မရဘူးဗျဒါကတော့အထုမပြောတော့ဘူးဝိပဿနာတရားစခန်းနေမှာမောဂုတ်တရားစခန်းမွဲဖွင့်ပွင့်မဟာစီတရားစခန်းမွဲဖွင့်ပွင့်အနာဂတ်စီကြိုက်တဲ့တရားစခန်းဖွင့်ပြန်သူကဘာမှမပါဘူးယောဂီကိုအားပေးတဲ့ဟာယောဂီကိုအားပေးတဲ့အဲ့တော့ဘောမမီတကိုဒီရေကကျင့်ဖို့ကိုစိတ်ငြိမ်ရာနေရမြချင်းကမိခိုးဟဲ့မှတ်သားဟဲ့ယောဂီဆိုတာတယောက်ထဲကျင်ရတယ်တယောက်ဆိုရင်တရားတယ်နှစ်ယောက်ဆိုရင်ဇကားတယ်သုံးယောက်ဆိုအလကားဖြစ်တယ်ဒါကြောင့်ဘောမမီတကိုဒီရေကကျင့်ဖို့ကိုဟောတရားစခန်းနေမှာဆိုရင်ဒါတုံးလို့ရပြီဗျာဒါဟိုရိုးရိုးညဓမ္မဆိုရင်တရားဝေကြီးမှာဒါသွားပြောနေလို့မရဘူးဗျာအဲ့တော့သူ့ကဗျာနဲ့သူ့နေရာနဲ့ခွင်ချလေးလည်းပဲတုံးတတ်ဖို့လိုတယ်ဗျာအဲဒါကတော့ဒီလိုတရားစခန်းဖွင့်တဲ့အချိန်ကာလတွေမှာဒါလေးကိုဆိုပေးလို့ရတယ်ဗျာယောဂီတွေတရားမမှတ်ဘူးစကားတွေသိပ်များနေပြီအဲတရားမှတ်တဲ့အမှတ်တွေသိပ်နေနေပြီဆိုလို့ရှိရင်ယောဂီကိုအားပေးတဲ့အနေနဲ့အဲ့ဒါလေးနဲ့ကြုံလို့ဖြတ်မှအောင်ပဲဗျာတကယ်လို့ဒီတရားစခန်းเนาะကြုံမှာပါရှင်များတော့မကြုံဘူးဆိုတော့မရှိတော့ပါဘူးအဲ့တော့အကယ်၍များပေါ့တငယ်ချင်းမိတ်ဆွေဆရာသမားတရားစခန်းဖွင့်လို့အကူအညီတောင်းပြီကမ္မထာနာစရိယာအနေနဲ့သွားမယ်เนาะညတော့နယ်လှဲ့ဓမ္မကရိယာအနေနဲ့ဟောမယ်မနေ့ပိုင်းယောဂီတွေတက်ပြီးတော့၄နာရီကျော်၄နာရီချိန်လောက်ယောဂီတွေတက်ပြီးတော့အဘိဓကံလေးပြောပါဦးယောဂီတွေအမှတ်ကျဲနေတယ်ယောဂီတွေဝရိယာနဲနေတယ်အဲ့ဒါတက်ပြီးတော့ယောဂီကိုအဘိဓကလေးပြောပါအောင်လို့အဘိဓကတက်ပြောတဲ့အချိန်မှာယောဂီစိတ်ထက်ကြစေမဲ့စကားမတုံ့မိဘူးအရေးကြီးတယ်ဗျအဲ့ဒါလေးနေပြီးတော့ကြိုပြီးတော့ရှင်များတို့ဟိုမှာယောဂီတွေအမှတ်ကျဲနေတယ်ဆိုတော့သိတယ်နော်စကားများတယ်ဆိုတော့သိတယ်အဲ့ဒါကိုကိုယ်ကပြင်ပေါ်ကနေပြီးတော့ဟဲ့နေလေကချက်သားဟင်းနဲ့မနေ့ကကြတော့လဲခောက်ဆွဲကြော်နဲ့လဖက်ရည်နဲ့ကော်ဖီနဲ့ဒီလောက်ကောင်းကောင်းမွန်မွန်ကျွေးနေတာဒီယောဂီတွေတရားမမှဘူးဟောအဘိဓကပြောပါဆိုမပြောဘဲနဲ့ပြင်ပေါ်တက်ပြီးတော့အေးကြက်ကြက်လို့နော်တန်တွေခဲတွေစားနေတာနင်တို့ဘာမှတ်လို့တော့သွားမပြောနဲ့ခင်ဗျာမှန်တယ်တန်တွေခဲစားနေတယ်ဟောတာပြီးသားရှိတယ်လေအဲ့တော့
ဲ့ဒါမျိုးတော့ပြောနေဗျာအဲ့ဒါလူတွေဗျာဘုန်းကြီးမဟုတ်ဘူးဗျာအဲ့ဒီတန်တွေကစားတာကဝိသုဒ္ဓိမမှာပါတယ်လေဝိသုဒ္ဓိမမှာပါတာပြီးသားเนาะအဲ့တော့တန်ဃာတော်တွေအတွက်တိလဝိသုဒ္ဓိခန်းမှာဟောထားတာနော်အဲ့တော့ဒီဥစ္စာကြီးကိုယူပြီးတော့ဒီလိုတော့ကဒီယောဂီတွေကိုသွားပြီးတော့ဤတော့တန်တွေကြီးတွေမျိုးတွေနဲ့အတူတူပဲတရားမမအလကအဲ့ဒါသူများအိနွားပြန်ဖြစ်မှာဘာမှလို့တော့သွားမပြောနဲ့ဗျအဲ့ဒီပြောမျိုးလုံးဝမသုံးနဲ့ဒီကမကြီးတယောက်ယောဂီတယောက်တပိတော့ရှောက်ဖူးတယ်ရှင်ဗျာတဲ့တရားစခန်းလာဝင်တာရိတ်တာမှာထမင်းဆုံးစားရဲဘူးတဲ့အဲ့ထမင်းကြိုက်မှာစားတယ်ဘာဖြစ်လို့လုံးဒီကမကြီးရိတ်တာကချက်တာမကောင်းလို့လားကောင်းပါဗျာကောင်းလေမစားရဲလေပဲတဲ့ဘာဖြစ်လို့မနေ့ကကိုတော်လေးတက်ပြောသွားတာမိကြီးကလေးကိုစားနေရတာအတူတူပဲလို့ပြောတယ်တဲ့အမတ်လွတ်နေမိကြီးကစားနေတာအကျွေးယူစားတာအိနာပရိဘောကသွားမပြောနဲ့ဗျာယောဂီတွေကိုတပည့်တော်တပည့်တော်ဆန္ဒတွေပြောတာနော်တို့ဒီတပတ်လေးလာတဲ့ရက်ကလေးမှာတို့တရားတရားပြအောင်တို့အားထုတ်စီစီပေါ့အောင်တိုက်တော်ဗျာဒီတန်တွေကလေးစားတာတန်များကြီးပတ်နေရတာဆိုတာတိလဝိသုဒ္ဓိခါမှာတိလနေတေသခါမှာဝိသုဒ္ဓိမှာမှာဟောရတာတန်ဃာတွေအတွက်ဟောရတဲ့ဥစ္စာကြီးကိုဒီလူတွေအတွက်သွားပြီးတော့ဒီလူကြီးသွားပြောလိုက်တဲ့အခါကျမစားရဲလို့အင်းကထမင်းကြိုက်လာပေါ်ရတယ်အဲ့တော့ကိုထမင်းကိုစားတယ်ငါမမှတ်နိုင်လဲငါကြွေးမစားရတော့ဘူးဒီမကြီးကအဲ့ဒီတော့စိတ်မကောင်းတော့ဖြစ်သွားတယ်ဟာကိုတော်များလည်းပဲပလင်ဝတ်တက်ပြီးပောက်ကရရှောက်ပြောတာပဲလို့မှန်တော့မှန်တယ်ဒါပေမဲ့မှန်လုံးအကြည့်ရွာပြန်ထွက်နေရတယ်ဗျာမှန်တိုင်းလည်းကောင်းတာမဟုတ်ဘူးဗျာအဲ့ဒီယောဂီကိုအဘိစကားပြောတဲ့နေရာမှာဒီလိုကသူသရာတရားရှိလောက်အောင်ဘယ်လိုလုပ်လဲမသူတို့ဒီမနေ့၄နာရီနော်၄နာရီနဲ့၅နာရီအချိန်ဟာသူ့အိမ်မှာသူထားတာမဟုတ်ဘူးဗျာတော်တော်အသက်ကြီးတဲ့ခွားကြီးတွေမှာဒါသူတို့အိမ်မှာသူတို့နိုးကြတာများသောအားဖြင့်မထားကြတာများတယ်၆နာရီခွဲ9နာရီလောက်မှလူဆိုတာအိပ်ရထားတာဒီမှာကြတော့အရှင်မူရုနဲ့ဖြည့်အရှင်မူရုနဲ့မထားရင်ထားရင်ထားနေဒီရေတာစည်းကမ်းနဲ့ရတယ်မထားလို့မရဘူးလေသူများတဆောင်လုံးတော့ခံမှာဆိုတော့ကိုလည်းထွက်ရတော့တာပေါ့အဲအရှင်မူရုရိုင်တိရန်တို့ရိုင်တိရန်တို့နဲ့လာနေတဲ့ယောဂီကိုသူတို့ကသူရှင်လားလာအောင်သူအားတက်လာအောင်ဘယ်လိုပြောရမလဲဒီယောဂီကိုနော်ဆိုတော့အိမ်ငိုက်နေတဲ့ယောဂီတွေအေးတက်ကြငိုက်နော်ဗီဒီယိုဆက်လေးရှိတယ်ဖုန်းနဲ့ကလိုက်ရိုက်ထားမှာအေးတရားစခန်းထွက်တဲ့နေ့ကျတော့ဟောကော TV ရှိမှပြမှာအေးတက်ကြငိုက်ကြနော်ယောဂီတွေရည်သလိုလိုနောက်သလိုလို၆သလိုလိုနဲ့ဒီလိုပြောရတာဗျာအဲ့တော့ယောဂီကငါအိမ်နေလို့များဖုန်းကြီးများတယ်လီဖုန်းနဲ့ငါလိုက်ရိုက်ထားမှာမသိဘူးအေးအဲ့ဒီလိုပေါ့ဒီယောဂီကိုတပည့်တော်ဘာလို့ဆိုတော့အားတက်လာအောင်ပဲပြောဗျာစိတ်ဓာတ်ကြအောင်တော့အော်ငိုက်မှာပေါ့တပည့်ကပြန်ပြောလိုက်ရှင်မောကလန်တော်မှာတရားအထုတ်တော့အိမ်ငိုက်သေးတာပဲတို့ယောဂီတွေအိမ်ငိုက်တာဘာဖြစ်တော့ငိုက်ဟဲ့ငိုက်ဟဲ့ငိုက်ဟဲ့ငိုက်ဒါပေမဲ့ယမ်းမငိုက်နဲ့ရှင်မောကလန်အိမ်ငိုက်နေတော့မြတ်စွာဘုရားကြွလာတယ်ဟောအိမ်ငိုက်နေတဲ့အချိန်မှာပြောမယ်တရားစကားကနော်ရှင်မောကလန်အိမ်ငိုက်ပြေချောင်း9ပါးမြတ်စွာဘုရားဟောထားတယ်အဲ့ဒီအိမ်ငိုက်ပြေချောင်း9ပါးလင်းကယွတ်ယွတ်ပြီးတော့အိမ်ငိုက်ပြေချောင်းပြောအဲ့ဒါမှယောဂီတို့ရေရှင်မောကလန်နေမှကျင့်လို့မရဘူးဆိုလို့ရှိရင်လည်းပဲကွယ်တရားဆိုတာထိုင်မှတရားမဟုတ်ပါဘူးကွယ်မှတ်နေဖို့အဓိကပဲအိမ်ငိုက်မဲ့အတူတူတော့ရမှဒီလိုလေးလမ်းကြောင်းလေးလှည့်ပေးရတယ်ဗျာဒီယောဂီကိုအားပေးတဲ့နေရာနော်အဲ့တော့ယောဂီတွေကိုမေးမယ်ကွယ်ပြင်ပေါ်ကနေပြီးတော့အဲ့တော့အိတော့လဲပဲအိငိုက်တော့လဲပဲတိုက်မိပြီးတော့ငိုက်တယ်ဘယ်ပဲစောင်းလိုက်ညာပဲစောင်းလိုက်ခေါင်းလေးငုတ်လိုက်နဲ့အဲယောဂီတရားများသဘောကျနေတယ်လားအောင်းမေးတယ်အနာသွားတဲ့အခါကျတော့အိငိုက်နေတာဟုတ်အဲ့တော့ယောဂီတို့အိရေးလည်းမဝဘူးတရားလည်းမရဘူးနော်နှခါရှုံးတာအနာခါရှုံးတာလည်းဖြစ်နှခါရှုံးတာအဲ့တော့နှခါတော့အရှုံးမခံဘူးတခါပဲအရှုံးခံမယ်ယောဂီကိုရည်စရာပြောတဲ့နေရာမှာအဲ့ငိုက်နေတဲ့အချိန်မှာရည်စရာပြောရမယ်ဆိုရင်နှခါတော့အရှုံးမခံဘူးတခါပဲအရှုံးခံမယ်ယောဂီတို့ငိုက်နေခြင်းအပြင်တရားမှတရားလည်းမရဘူးအရေးလည်းမဝဘူးဘာဖြစ်လို့တော့ထိုင်အိပ်ရတာအရေးမဝဘူးအဲ့တော့ကြာကြာနာနာအိပ်ရထဲမှာစောင်းနဲ့ခြေနှောင်းနဲ့ခေါင်းနဲ့သတ်ပြန်ပြီးတော့အိပ်တာကအရေးဝတယ်အဲ့လိုမှမဟုတ်လို့ရှိလို့ရှိရင်လည်းပဲဒီတိုင်းဘုဒ္ဓကြီးထိုင်နေလည်းပဲဘာတရားမှလည်းမရဘူးမှတ်လို့လည်းမရဘူးအိမ်ခိနာမိတာဝင်နေတာ哦အဲ့တော့နှစ်လမ်းထဲကတလမ်းရွေးမယ်ဆိုရင်ယောဂီတို့သွားပြန်အိမ်မှလားတရားဆက်ထိုင်မှလားဆိုနားမလည်တဲ့ယောဂီကသွားပြန်အိမ်မယ်သူထပြောတော့သူဝိုင်းရှိတယ်ဟုတ်တယ်အဲ့တော့ဘာပြောတော့ဆိုအေးအဲ့ဒါကောင်းတယ်အဲ့ဒါကောင်းတယ်အဲ့ဒါအကောင်းဆုံးပဲသွားအေးဝတယ်သွားပြန်အိမ်နောက်တစ်ချိန်ကျနှစ်နာရီထိုင်ရမယ်တာမှတ်ထား
ဒီလိုလေးပေါ့ဗျာကိုကဟိုလမ်းကြောင်းလေးဘာလို့တော့မဟုတ်ဗျာဒီယောဂီဒီအိမ်ငိုက်နေတဲ့ချိန်လေးကိုအဲ့ဒါယောဂီတွေအမှတ်ကျနေတဲ့ခါမျိုးတွေကိုတွေ့တော့ဒီတရားစခန်းတွေမှာခေါ်တဲ့ခါမှာလေအဲ့ဒါလေးတွေလိုတယ်ဗျာအာပလင်ပေါ်ကနေပြီးတော့ငါကပ္ပဌာနာစရိယာပဲဆိုပြီးတော့ယောဂီတွေငေါ့လုံးငေါ့ဆူလို့ဆူအဲအဲ့ဒါသဘာဝမကြဘူးဗျာခုနကတော့ပြောသလိုဟာနင်တို့တန်တွေကလေးတွေစားနေတာတို့ဘာတို့ညာတို့သွားပြောတော့ဟိုမှာအိတ်ထမင်းကြီးမှာစားတဲ့ယောဂီက၄-၅ယောက်ဖြစ်သွားပြီမစားရတော့ဘူးဗျာတဲ့ကိုတော်လေးပြောသွားတာကြောက်တောင်ကြောက်တယ်ဒီလိုမှန်းဒီတရားစခန်းလာတော့မလာဘူးတဲ့ဆိုတော့သွားရောဗျာအဲ့တော့ရှင်မရတို့ဒီတော့မှာကျင်တာကအကယ်၍များမကြုံဘူးဆိုတာမရှိဘူးဗျာကြုံလိမ့်မယ်ကြုံခဲ့ ड़ी ရှိတော့အဲ့လိုတရားစခန်းတွေမှာယောဂီတွေကိုအဘိဓကပြောဆိုရင်လည်းပဲရှင်ဘုရားတို့တတိထားဖို့လို့ဒါတပည့်တော်ဒီမှာစပ်ပြီးလို့ဝင်ပြောလိုက်တာအဲ့တော့အဲ့ဒီလိုအချိန်ခါမျိုးမှာဖော်မမီတကူကြီးကကျင့်ဖို့ကိုစိတ်ငြိမ်ရနေရမြချင်းကမိခိုးမမေ့နဲ့တတိကိုမမေ့နဲ့တတိကိုဟာမမေ့နဲ့နော်အမှတ်နဲ့နေနော်တတိတရားနဲ့နေနော်သွားတတိစားတတိလာတတိအဲ့ဒါထိုင်လဲထိုင်တဲ့အခါအမှတ်ကလေးနဲ့လမ်းလျှောက်လဲဘယ်လမ်းလဲညာနဲ့အမှတ်ကလေးနဲ့လေးအော်စပ်ပြီးလို့ပြောအောင်ပဲဒကမာကြီးတယောက်ပြောရှင်သေးလားရတယ်ဖြတ်ပြောဗျာဘုရင်တွေ့ဘူးတယ်တရားစခန်းတစ်ခုမှာဒကမာကြီးကအသက်80ကျမကြီးကထောင်တော့ဝင်ပြီလို့ဖြတ်ဖြတ်လာလာတွတ်တွတ်လို့သူ့အိမ်မှာသူကိုယ်တိုင်ရေခါသူကိုယ်တိုင်ထင်းပေါက်သူကိုယ်တိုင်ထမင်းချက်တာသူများလို့တဲ့ခိုင်တာမဆိုင်ဘူးအဲ့ဒီဒကမာကြီးတရားစခန်းလာဝင်ရောတရားစခန်းလာဝင်တော့ယောဂီများကဆွမ်းချောင်းကိုဆွမ်းစားလာတဲ့အခါမှာတန်းစီပြီးတော့အလူရှင်များကြီးညိုပွဲရအလူရှင်များရဲ့မျက်စိထဲမှာလည်းတရားတရားဖြစ်အောင်ရိဒ္ဓါကကမ္မထမ်းဆရာတွေကဘာပြောကြလဲယောဂီတော့အမှတ်တတိနဲ့ဆွမ်းချောင်းတက်တဲ့အခါမှာဗေလန်းနဲ့ညာလန်းနဲ့လက်ကလေးနောက်ပြင်မျက်လွှာကလေးချပြီးတော့လာအဲ့ဒါအလူရှင်တွေကဆွမ်းချောင်းပေါ်ကနေလက်အုပ်ချီပြီးကြီးညိုနေတာယောဂီတွေကသူတို့တရားတရားဖြစ်တယ်အဲ့ဒီလိုလာလို့မှားတာတော့ရှေ့ကယောဂီတွေကတော့တလန်းချင်းဗေလန်းနဲ့ညာလန်းနဲ့ဖြည်းဖြည်းနဲ့သွားနေအဲ့ဒီယောဂီတကမာကြီးကသူကចောင်းတကားပိတ်နေလို့နောက်ကျနေတာသူတို့သူကနောက်ဆုံးဖြစ်သွားနောက်ဆုံးဖြစ်သွားတဲ့ရှိကယောဂီတရားလောက်ကသွားနေတာလှုပ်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 နဲ့ငခိုတဲကစိတ်ထက်တန်နေတဲ့တကမာကြီးကဒါလောက်တောင်လှုပ်နေမှတော့ကြာလွန်လွန်လို့ရတော့ဆိုပြီးတော့တခါတည်းသုတ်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 နဲ့ကမ္မထဘုံကြီးတော့ယောဂီရောကြောဘဘဘကြောပြီးတွတ်ထိုင်နေတဲ့ဆုံးပိုင်းတော့မှပြီးရောတွတ်ထိုင်နေတော့ကမ္မထဘုံကြီးကကြည့်ဟာမယောဂီတော့အမှတ်ကတော်တော်စိတ်တာပဲတလန်းတလန်းကိုတခါတည်းရန်ကုန်နဲ့မန္တလေးခြေလမ်းနဲ့ခြားလာခြားလာပြီးတော့ညနေကျတော့လေးနိုင်တို့တရားဟောတရားဆဲဆိုအဲ့ဒီယောဂီကိုကမ္ဘာမုန်းကြီးကဟိုယောဂီထလာဒီမကြီးမနေ့ကတော့ကဘာလုပ်တာလဲအကြောင်းစီကံဖောက်တယ်သူကလည်းရှင်းရှင်းသောင်းပါပဲအိုးရှေ့ကနေသွားနေတာစိတ်ကိုမရှိဘူးလှုပ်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 နဲ့သွားနေတာဟိုတပည့်တော်ကဘိုက်ကစားနေပြီဖရားတယ်ကမ္ဘာမုန်းကြီးမြန်ပြောတယ်ဒီလိုစီရင်ဘိုက်ကစားနေဆိုအဲ့ဒါသွားပြီးတော့သွားထိုင်နေတယ်အဲ့ဒီနေပါဦးဒီကမ္ဘာကြီးထိုင်နေတော့ဘယ်ကမ္ဘာကြီးစားလို့ရလားမေတ္တာပို့ပြီးမှပြည့်စုံကနာဆင်ခြင်ပြီးမှစားလို့ရအိုးကိုတော့စားလို့ရရမရရအ ਨੇ ဆုံးတော့မျောနေလို့ရသေးတယ်ဆိုတော့ဒါကဘာပြောရလဲအမကျဲတဲ့ယောဂီတွေကိုဒီလိုဟာသလေးနဲ့ဒီလိုဥပမာလေးနဲ့ပြောလိုက်တဲ့အခါကျတော့အော်အမစိတ်ဖို့လို့လိုအပ်တယ်အဲ့လိုမလုပ်ရဘူးနော်ယောဂီဆိုတာလူမမတူစွာကျင့်ရမည်အော်ဒီဝင်ပြောရတယ်အဲ့ဒါလေးတွေကိုလူမမာများဟာထလဲဖြည်းဖြည်းထိုင်လဲဖြည်းဖြည်းတွားလဲဖြည်းဖြည်းအဲ့ဒါမှတ်တာလှုံရှားမူရာသူနာပုံသွင်းအစားစကားနေပါစေခြင်းအမတ်စိတ်လို့အိမ်မခင်မဲ့စခန်းတလညာအစင်ယောဂီဆိုအဲ့လိုကျင့်ရတယ်အဲ့လိုကျင့်ရတဲ့လှုံရှားမူရာသူနာပုံသွင်းလူမမာလို့ဖြည်းဖြည်းလေးထဖြည်းဖြည်းလေးထိုင်အရှိတော်လဲအမရှိတော်သူကဲ့သို့ဒါကရှင်ဘုရားတို့ဒီတော့ဗာပေးနေတာလေဝိပဿနာတရားစခန်းပွဲတွေမှာဟောမယ်ဆိုအဲ့ဒါလေးတွေပြောဗျမပြင်းဘူးဝိပဿနာတရားပဲမယ်လို့မပြင်းဘူးတကယ်လောကမှာသဘာဝကြာကြာဖြစ်နေတာလေးကိုလေကိုကလေ့လာထားပြီးတော့အဲ့ဒါပြောရတယ်ဗျအဲ့တော့တစ်ချိန်ပြီးတစ်ချိန်ဒီဘုန်းကြီးမျောတယ်ဗျဒီနေ့ဆရာတော်များတက်ပါအောင်လားမတက်ကိုတော့ခေါ်သွားတော့ပါပဲအဲ့ဒါဘာတုံးဆိုတော့ဒီတရားကိုတော့များများမငင်းနဲ့ဗျတရားဝဲများလာပင့်လို့ကတော့အတုပါလဲလိုက်သွားဗျအကောက်ပြောတာတူရပြောတာတူတော့အခုချိန်ကြီးတူအတုပါလိုက်တယ်ဘာလို့အဲ့ဒီရရင်အတုပါရောက်လို့ရှိရင်အတုပါမှာတမျိုးပေါ့ခေါ်တဲ့တရားလေးတခါခါကြောက်လို့ရှိရင်ခေါင်းထဲကထွက်လာတာတွေရှိတယ်ဗျတူရတို့ဘုနန်းတော်ရတဲ့မှာအတုပါတစ်ခုကြုံမှုတယ်အတုပါတစ်ခုကြုံမှုတဲ့အခါကျတော့ဒီကောင်မလေးကလည်းသူကံကိုပါတာပါအသက်မှ23နှစ်ပဲရှိသေးတယ်။ကလေးလေးတယောက်နဲ့ကလေးလေးမှတစ်နှစ်တောင်မပြည့်သေးဘူး။လင်မယားနဲ့ကလည်းတိတ်ချစ်တာဗျ။အ
ဲ့ကောင်လေးရအကြောင်းမှာဆွန်ကြိုက်လိုက်ပေးနေတာနေကောင်လေးရလည်း20ကျော်လေးရှိသေးတယ်အဲ့ဒါမနေ့မိုးလင်းသူအိမ်ကနေပြီးတော့တပည့်တော်တန်းငါထွက်တာကိုအကြောင်းတန်းငါထွက်တော့အဲ့ဒါသူခမောက်လေးဆောင်ပြီးအဲ့ဒါအမြဲတမ်းဆွန်ကောင်လေးနဲ့လည်းခင်းနေတယ်အဲ့ဒီကလေးလေးမွေးပြီးတော့လည်းမကြဘူးရက်တရားပဲလားမသိဆွန်သားတွေပါလေပြင်လို့တပည့်တော်သွားခေါ်ပေးသေးတယ်တရားရယ်နောက်နေ့မနေ့ကျတော့ကောင်းလေးပြေးချတယ်ဟိုဘုရားဟဲ့ကောင်ဘာပြေးလာတာတော့ဟိုဘုံတကမဆုံးဘာပဲလို့ပြေးတာတော့ပြောကြမှာငါအဲ့ဒါတပည့်တော်ဘုရားတဲ့မနေ့ကတော့ကနင်ကလေးခေါ်သွားလို့ဆိုတယ်တဲ့ကလေးခေါ်သွားပြီးတော့သူ့ယောက်ျားကိုအမေတို့အိမ်မှာကလေးသွားထိန်လို့ဆိုတယ်တဲ့ပြီးတော့အဲ့ဒါနဲ့အေးအေးအေးတော့သူနောက်ပေးနောက်ပိုင်းမှာချက်ဖို့ပြုတ်ဖို့ခါတိုင်းလည်းအဲ့လိုပဲသွားနေတာပါပဲတဲ့အဲ့ဒီမနေ့မှာအထုလွတ်တာတဲ့အနင်သွားလို့ဆိုတယ်အဲ့ဒါနဲ့ကလေးလေးချီပြီးတော့တုံးလေးအိမ်ပဲကြော်တယ်ရောက်မှအိမ်ကသွားနေတာကလေးကိုတော့နှုတ်ပြန်တိုက်မယ်ဆိုပြန်တော့ဒကမကစကြိုးချပြီးသေသွားပြီဆိုတော့ယူဆိုးမရရှိတာပေါ့ဗျာကလေးကလည်းငယ်ငယ်လေးကိုအဲ့ဒါနဲ့ဒီတော့ခွန်မေးတယ်မင်းတို့လင်မယားကြီးညာဖြစ်လားဖုံဖုံရဲ့ဖရာစုကျန်းစုတော်တကားဖြစ်ဘူးရာတဲ့မိရှိုက်တာမလို့ဘူးဖုံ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 တိပါတယ်မယုံအိမ်မှာမေးကြည့်တယ်လင်မယားကြီးလည်းဘာမှပြဿနာမတည့်ဘဲနဲ့ဒီလိုကြီးလှုပ်သွားတာဆိုတော့ကလေးကြီးနေရင်လည်းကိစ္စမရှိဘူးဗျာကလေးကတတိထောင်ပြည့်သေးဘူးဆိုတော့ဟာတကောင်လေးကဗရာမြေလူပဲဗျာငိုတာအဲ့တော့ကျောင်းမှာလည်းပဲဂျေဆုများတယ်သူဆွန့်ကလိုက်ပေးနေတာကျောင်းသားအဖြစ်နဲ့ဆွန့်ကြလိုက်ဆွဲပေးနေတာဒီအတုဘငါကိုယ်တိုင်သွားမှရမယ်လို့ဆိုပြီးတော့တပည့်တော်အဲ့ဒါနဲ့အတုဘသွားအဲ့တော့ဟိုဆင်းရဲတယ်ဗျာကလေးတွေကဒါတိရလိုက်သွားတယ်လိုက်သွားတယ်လမ်းထဲမှာတည်းစဉ်းစားသွားတယ်ငါဘာတရားဟောတူတူတုတ်တုတ်နဲ့ငါဘာတရားဟောထိထိမိမိငါဘာတရားဟောမလဲဒီတော့လမ်းထဲမှာတည်းစဉ်းစားသွားတရားတွေကတော့ခေါင်းထဲအများကြီးပေါ့သို့တော့သူသေးတဲ့ဟိုအသက်80ကျော်ယဟန်းကမကြီးသေလို့ဟောရတဲ့အတုဘတရားနဲ့အခုလို့ဇွဲကြိုးချပြီးတော့ဘုံဘုံနိုင်နိုင်ကြီးတည်သွားတယ်အတုဘတရားနဲ့အတုဘတော့အတုဘပဲဖေဟောတဲ့ခေါ်ခွင်ချင်းမတူတော့ဘူးဗျခေါ်ခွင်ချင်းမတူတော့ဘူးဗျအဲ့တော့စဉ်းစားတော့တတိတော့ဘာဟောရကောင်းဒီအတုဘဒီမသားဇွဲကြိုးချတည်တဲ့မသားဘာဟောရကောင်းလဲရပြီဒါသာကြီးစဉ်းစားတော့ရင်းနဲ့ဘာဖြစ်တော့ခေါင်းထဲမှာပေါ်လာတယ်ကောင်းပြီဒီလောက်တောင်ငိုနေတယ်အမေတွေဆိုတော့ငိုလိုက်တာဆိုတာအဲ့တတိတော့ကကဲတိလာယူတယ်တိလာယူလို့ပြီးတဲ့အခါကျတော့လာတော့ငါလည်းတယောက်ထဲတော့အဲဒီတော့ဟိုဧည့်တယ်ဆိုတဲ့ကဗျာလေးဒီခဏခဏယူတယ်အဲ့ကဗျာအတုပါမှာအမတန်ကျွတ်လို့ကောင်းတဲ့ကဗျာလာတော့ငါလည်းတယောက်ထဲတော့လက်တွဲခေါ်ကဖော်မပါဘူးဥစ္စာအချင်းနီမခင်စမ်းတယောက်ဒီဟေးခင်စမ်းလာတော့ငါတယောက်ထဲလာတာဟောဒါယူလိုက်ပြောလိုက်ယူလိုက်ပြောလိုက်ဗျာပြန်သွားတော့လည်းတယောက်ထဲတော့တပည့်တော်လူရှင်နဲ့ပွိုင်ကဧည့်သည်ကိုလူရှင်တာအဲ့ဒီဧည့်သည်အကြောင်းတိတော့ပြောချင်လို့ဒီဧည့်သည်ကဗျာတပည့်တော်ရွတ်တာအဲ့ဒါလာတော့ကလည်းတယောက်ထဲတော့လက်တွဲခေါ်ကဖော်မပါဘူးဥစ္စာချင်းဒီခင်စားတယောက်ဒီပြန်သွားတော့လည်းတယောက်ထဲတော့လက်တွဲခေါ်ကဖော်မပါဘူးဥစ္စာချင်းဒီခင်စားတယောက်ဒီလာပြီးတော့နာမသွားသေးခင်ဒီအိမ်ပေါ်မှာနားကြတာဟဲ့လာပြီးတော့နာမသွားသေးခင်ချိန်လေးတွဲမှဝင်ကျင်ရှက်နယ်နှောင်ညိုးတွဲကြမောင်လေမင်းကလည်းခင်ဆန်းကိုချစ်တယ်ခင်ဆန်းကလည်းမင်းကိုချစ်တယ်မင်းကလည်းမင်းသားချစ်တယ်ခင်ဆန်းကလည်းသူသားသူချစ်တယ်အဲ့ဒါနှောင်ကြိုးกว่าကဗျာလည်းရွတ်လိုက်ရှင်းလိုက်လာပြီးတော့နာမသွားသေးခင်ချိန်လေးတွင်မှဝင်ကျင်ရှင်နွယ်နှောင်ကြိုးတွေကြပြုံးရင်မင်းကိုချစ်မုန်းပူကြမလို့ဒေါသတခါတခါမင်းဒေါသဖြစ်လိမ့်မယ်လောဘလည်းဖြစ်မယ်ခင်ဆန်းဒေါသဖြစ်မယ်လောဘဖြစ်မယ်မလို့ဒေါသလူလောဘနဲ့ဘဝရည်မြုံကာကြိုးဆုံးခဲ့ကံကုန်မှုချုပ်လက်တွဲဖြုံလင်တုတ်တုတ်စောလင်ခရင်နေသည်ဒုတဲ့တွေဧည့်တဲ့တွေကြီးပါတကားဆိုသာဓုခေါ်တယ်ဧည့်တဲ့တဲ့ဟေ့ပြောမယ်ကွအိမ်ကိုဧည့်တဲ့လာတယ်ဆိုလိုက်ကြတော့ခင်ဆန်းကဧည့်တဲ့ပြန်ထွက်သွားပြီအလဲလာတာခင်ဆန်းအလဲလာတာပြန်ထွက်သွားပြီခင်ဆန်းအဲ့တော့ဧည့်တဲ့လာစဉ်ကာလမှာနော်တပါအင်းကိုမန်းလေးရဲ့တယ်လာလိုက်ကြဆိုငါဥပမာပေးမဟိအတုဝတရားတော်ရှင်များတို့ဧည့်တယ်လာတယ်ရင်းနှွေးဝဲကြီးပြင်လာတယ်ယော့စာအင်းရှင်အခန့်ညရင်အင်းရှင်မျက်နာမလှရင်ဧည့်တယ်ဘက်ကကိုချင်းစာကြီးဩငါရင်းနှွေးတိုက်တာငါဥမာလက်ဖက်ခွက်ကြီးပြင်လာတာငါခုံမှာမုံလုံးရေပေါ်တွေထဲထားတာသူငါကိုကြွေးတာကြွေးပြီမယ်စေတနာမှမပါပဲနဲ့မျက်နာကကြီးကြီးလေးလေးမှမရှိမျက်နာကြီးစုပ်ပုတ်ပြီးတို့တို့အင်္ဂါလူတွေဘာဖြစ်နေလဲမသိပါဘူးမနေတော့ပါဘူးလေငါပြန်သွားတာကောင်းပါတယ်ပြောင်းအောင်မယ်တော့စားပါအောင်လားတောက်ပါအောင်လားရင်တွေးဒီလိုလေသာမျိုးဒီလိုမျက်နာမျိုးနဲ့ဒီဧည့်တဲ့အဲ့ခံရဲ့အဲ့ဒီဧည့်တဲ့ဘာမစားဘဲနဲ့ပြန်သွားလိမ့်မယ်လို့အဲ့တော့အင်းရှင်နဲ့ဧည့်တဲ့ဟာ
နော်အခုလောလောဆယ်ဆယ်မှာခင်ဆန်းကအဲ့တဲ့ဖြစ်သွားပြီအဲ့တဲ့ဖြစ်လို့သူပြန်သွားတာလို့အဲ့ဒါမင်းတို့ကကြံခဲ့တယ်အိမ်ရှင်မဲဆိုလိုက်ကြပါသို့ဘောကွာလို့အဲ့တော့မင်းတို့ကခင်ဆန်းတဲ့ကိုဟောဒီမှာဒါနလက်ဖက်ဝယ်ကြီးပြင်ထားတယ်ကွာလို့တရဏဂုံသီလ၅ပါးသီလခံအောင်ဆောက်တည်ပြီးတော့သီလတည်းဟူသောလက်ဖက်ခွက်ကြီးလည်းပြင်ထားတယ်ကွာလို့နော်ဘာဝနာတည်းဟူသောမုံလို့ရုပ်ဝယ်ကြီးလည်းပြင်ထားတယ်ကွာလို့အဲ့ဒီဒါနသီလဝါဝနာကုသဝိုင်းကြီးပြင်ထားပြီးတော့မှခင်ဆန်းလဲလာလဲလာကောမျက်နာတွေကမျက်ရည်ဆူဆူငုပ်ဝဲဝင်ပြီးတော့ဟဲ့ရောအင်းအင်းဟဲ့စားဟဲ့အင်းဟဲ့စားဟဲ့ဆိုငါသာခင်ဆန်းဆိုမစားဘူးငါပြန်သွားတယ်လို့ငိုနေတာကိုဒီတော့မငိုအောင်ဒီမျက်နာကြည်အောင်ဒီတော့လှုပ်ရတော့မှာအဲ့တော့မင်းတို့မျက်နာကြည်စမ်းလို့မင်းတို့အမေမျက်နာကြည်စမ်းလို့ကဲခင်ဆန်းအမေကြည်စမ်းလို့အမလေးမျက်ရည်တွေကြာပြီးငိုနေယူနေခင်ဆန်းကကြည်နိုင်တဲ့ဘဝကလာကြည့်ရင်အော်အမလေးဖြစ်မှဖြစ်လေငါယောက်ျားငါအတွက်ဖုန်ကြီးပင်ပြီးတော့ကုသလုပ်တာမကြည်မလင်နဲ့မင်းဘယ်လိုမှသွားမလို့မင်းတို့ငါပြောပြီးပြီနော်လို့အဲ့တယ်လားယင်အဲ့ခံကောင်းဖို့အရေးကြီးတယ်နော်ငြိမ်မင်းနားထောင်တယ်ဗျာအဲ့တော့အဲ့တော့စိတ်ထဲမှာဘာပြန်သွားတော့ငါမျက်ရည်ဆိုရွှဲငိုဘွယ်အေးငိုတာကိုဒီလိုကမတားနဲ့ငိုတာကိုလေငိုပေးစေဥပမာထပ်ပေးလိုက်မင်းတို့လိုပုထုရှင်မပြောနဲ့မြတ်စွာဘုရားပရိနိဗ္ဗာန်စံတော့ညီတော်အနန္တငိုလိုက်တာတားမေးဟောင်းငိုတယ်လို့ငိုရဟဲ့လို့ငိုတာလည်းတွန်းပေးလိုက်ဗျအဲ့ဒီတွန်းပေးပြီးပြန်ဆွဲအရာကိုအနန္တကအယူတစ်ပိုင်းပဲလို့မြတ်စွာဘုရားပြင်းတယ်အေးမို့ကွာလို့မြတ်စွာဘုရားနဲ့အနန္တကအတူနေတာဟုလို့အတူနေလေတန်ရောစဉ်တွယ်လေသောတာပန်ကတန်ရောစဉ်မကုန်သေးဘူးလေကွာလို့အဲ့တော့တန်ရောစဉ်တွယ်လေပို့ပြီးတော့ငိုလေငိုတာမဲရမှတော်သေးတယ်ကွာဟဲ့ညီတော်အနန္တအယူတစ်ပိုင်းပဲလို့နော်မြတ်စွာဘုရားပြင်းနေပါစံပြီးတော့အနန္တသဝတိပြန်လာတယ်တောင်းတိပြန်လာပြီးတော့မနေ့မိုးလင်းလာတဲ့ခန္ဓာကိုယ်ကြီးတိုက်တကတွန်းဖွင့်ပြီးတော့ရေခွက်လေးကိုင်းလို့နောင်တော်ကြီးဖရာဖရာမရှိတော့ဘူးဖရာသတင်းသုံးတဲ့ပလင်ပေါ်မှာနောင်တော်ကြီးဖရာမျက်နဲ့တက်တော်ရေပါဖရာနောင်တော်ကြီးဖရာတောက်တော်ရေပါဖရာညကြတော့လဲစင်မိတိုင်ကြီးကိုင်းပြီးတော့သူလုံနေရထုံးတဲ့အတိုင်းကြောင်းကိုကိုးပါလှည့်လိုက်သေးတယ်ထဲမှာဖရာမရှိတော့ဘူးလို့အာနန္ဒာကအယူတစ်ပိုင်းပဲလို့တောတဝဏ်ကြီးဖြစ်တော်မူတဲ့တတ်တော်80အာနန္ဒာတော်ယူသေးတာပဲကောမင်းမယူတာတော်သေးတယ်ကွာဒါပေမဲ့အဓိကအချိန်ကရေသက်ချတဲ့ကြည်အရေးကြီးတယ်မောင်ကြီးရေသက်ချတဲ့ကြည်အရေးကြီးငိုမင်းတို့ကြိုက်တော့လောက်မလို့ရှိမှာသူ့အမေငိုချမတားဘူးဘုသူရှင်တောကပရိဒေဝဒုက္ခဒေါမနတအကုန်ရှိတယ်ငိုတာလဲတွန်းမိလိုက်ဗျတွန်းမိတာနဲ့ပြန်ပိတ်ဖို့ဆိုတဲ့နေရာကြတော့အေးရေသက်ချတဲ့အချိန်ကြီးမိမ့်မယ်လို့အဲ့တော့ရေစဲချတဲ့အချိန်မှာမင်းကရေစဲပဲကင်ပြီးတော့မင်းမိမကိုဒီမှာဟောဒီမှာဒါနတုတ်ကြီးထုတ်ထားတဲ့သီလထမင်းပွဲကြီးပြင်ဆင်ပြီးတော့အဲ့ခံပြီးတော့ဒီကုသိုလ်ကောင်းမှုတွေမင်းခင်ဆန်းကိုလက်ဆောင်ပေးမဲ့အချိန်မှာပေးတဲ့အချိန်ကနံပါတ်1ရေကြီးဆုံးပဲလို့မင်းပေးတော့မယ်လေကွာလို့အမြာအမြာအမြာမင်းမျှပေးပြီလို့အဲ့တော့ခင်ဆန်းကရောက်ရဘွားကနေကြည့်လို့ရတဲ့ဘွားကနေလက်ကြည့်တဲ့အခါမှာအော်ငါယောက်ျားငါအတွက်အဲ့ခံပြီးတော့ငါကိုလက်ဆောင်ပေးတဲ့အခါသူကထွက်သွားတဲ့ဧည့်သည်မင်းလက်ဆောင်ပေးတာဟုတ်လို့အဲ့ဒါလက်ဆောင်ပေးတဲ့အခါမှာဩကြီးကြီးလင်းလင်းတန်တန်ရှင်းရှင်းနဲ့ပေးတာအင်းငါယူသွားမယ်ဆိုတာတို့ခေါ်ပြီးပြန်တော့အဲ့ဒါခင်ဆန်းဟိုဘုရားချမ်းသာတယ်လို့အဲ့တော့ငါမှားခြင်းနာမင်းကမင်းရေစင်းချတဲ့ချိန်မျက်ရည်တစ်ပေါက်မှမကျနဲ့အဲ့ခင်ဆန်းကလာကြည့်လို့ရတော့လို့မင်းမျက်နှာကလည်းရှုံ့မရှုံ့မဲ့အမေမျက်နှာကလည်းရှုံ့မရှုံ့မဲ့ညီမတွေအမတွေမျက်နှာကလည်းမျက်ရည်ဆူဆွဲငိုပွဲဝင်နေမင်းတို့အဲ့ဒါအဲ့ခန္ဓာညံ့တာပဲလို့ไอ้ข้อชะเยเสชะเตี่ยวมาเมียไม่จ๋าอูยะเตี่ยวมาเมียไม่จ๋าตัวดูอตุบะชะมาจ่ายจ่ามาจ่ายดิโลจะไม่ฉายนะอะล่ะอุ๊ดเลยดิพี่รอชื่อได้เฉยมาดิคลีอ่ะยินนี่ล่ะตูตะหลอกจี้งูเนี่ยกูได้เสียงกองผิดเด้เออณีหะဆိုပြီးတော့အဲ့ဒါဘာလုပ်လဲအဲ့ဒီလိုဘောဗျာအတူချုပ်ပြောလို့လို့လို့ရှင်တော့အဲ့ဒီကိုလိုရှင်နဲ့ပိုက်လေးဟောပေါ့နော်ဒီလိုဖြုံဖြုံနိုင်နိုင်ကြီးသေတဲ့လူတွေကိုဒီလိုတော့ကတအားဖြစ်နေတဲ့အချိန်မှာတွေ့တော့ကဒီဧည့်သည်နဲ့ဥပမာပေးပြီးတော့ဒီဌာနသီလဘောဝနာကဒါအထုတ်ကြီးထုတ်ထားတာပြန်တဲ့ဧည့်သည်ကိုလက်ဆောင်ပေးတယ်ဆိုကြပါစို့မန္လေးသွားတယ်မန္လေးကလူတွေကပြန်လို့ရှိလို့ရှိလို့ရှိဟာထုံမုတ်တွေပါလေယူသွားပါဦးအောက်ပြည်လာအောက်ကလည်းငပိငချောက်ပြန်ပြီးလက်ဆောင်ပေးတယ်အဲ့လိုပေးတဲ့ယူတဲ့နေရာမှာပေးတဲ့လူကနော်ယူတဲ့လူကတော့ယူတယ်ပေးတဲ့လူရဲ့မျက်နှာကရော့အင်းစားကြော့ဒါယူသွားဆိုရင်ဒီလိုဆောင်းကြီးအောင်းကြီးနဲ့ပေးရင်မင်းလည်းဧည့်သည်လို့ဘူးတယ်ကွာအဲ့ဒါမှတတိထားအဲ့လိုဆိုမယူဘူးကွာလို့အမမကတော့တွယ်ခွိုက်ပြီးတော့ပြောတာဗျာငိုနေတာကိုဒီလိုတော့တိတ်အောင်လုပ်ရတာ
တော်ပြီးတော့ပြောတယ်အဲ့တော့ကွာလို့ပေးတဲ့အချိန်ကဘယ်အချိန်ပေးတာတော့အမြဝေအဲ့ဒါပေးပြီကွာလို့အဲ့ဒါအမြဝေပြီးတဲ့အချိန်အမြဝေတဲ့အချိန်ကစိတ်ကလေးတည်တည်ရင်ထားမျက်နှာလေးတည်တည်ရင်ထားတုပ်ပြစ်တယ်ပြီးကြည့်နေတဲ့သူ့အမေကိုတုပ်ပြစ်တယ်တကယ်ချစ်ရင်တကယ်ပေးတော့တကယ်ပေးရင်ကြည်ကြည်လင်းလင်းမျက်နှာကိုကသာသာရာရာနဲ့ပေးအဲ့ဒါအတုဝတရားဗျပြုံပြုံတိုင်းတိုင်းသေးတဲ့အတုပအဲ့ဒီနင်းနေတာဟောရှင်ဗျာမျက်ရည်ကြရင်ကိုညံ့လို့ပဲမျက်ရည်မကြရင်ကိုတော်လို့ပဲအဲ့ဒီမှာကိုတရားကိုမျက်ရည်နဲ့စစ်ကြည့်လိုက်ငါဘယ်လိုပြောပြောငိုနေရင်တော့ငါဟောတာလိမ့်ပါမလဲသေးဘူးနောက်တစ်ပွဲကြမှာငါပြန်ဟောကြည့်အောင်မသူချတာချဗျာသုံးပွဲလောက်တော့ဟောဗျာအဲဒီလိုပြောနေတာကဘာလို့ဆိုတော့ဒီအတုပပို့ဟာအစနော်အချိန်ရရင်လိုက်ဗျာတို့ချုပ်ပြောတာကနော်အတုပါဘုံငါဓမ္မခရိကကြီးလည်းအာသီမတိမသားဟုတ်တယ်လိုက်ကမမှန်ရဘူးဒီတော့အဲ့အချက်မရှိဘူးဒီတော့လိုက်တယ်တပြီးတော့ဟောတဏှာရောက်ရင်သူတစ်ချိန်နေကြည့်ပြီးတရားဟောသားတဲ့ကမှာတစ်ခုပြန်ထွက်လာတယ်ပြန်မှတ်မိလာတာပေါ့ဗျာတို့ချုပ်ပြောလို့ရတယ်အဲ့တော့ရှင်ဘုရားတို့ဒီတော့ပြောချင်တာကဒီတရားဟောကိုမပြင်းနဲ့ဗျာတရားမပြင်းနဲ့ဆိုတာဆရာသမားကဆုံးသာကွန်သာရှိလို့ထည့်လိုက်တယ်နော်ဟိုဆရာသမားရှိတယ်အမင်းဆုံးသာလိုက်တော့ကငါနေနေမကောင်းဘူးလေဘုန်းကြီးကဒီလိုမလိုက်ဒီလိုမဟုတ်တော့ဘူးဗျာမဟုတ်တော့မဟုတ်တော့လို့လိုက်တာလိုက်သွားဗျာမဟုတ်တော့ဟောတာဟောဗျာဒီတော့ကိုဖြူးဆရာတော်ကြီးပြောဘူးတဲ့ဒီတော့ကြမ်းမရင်မကောင်းတော့နားနေတာခဲဖို့တေသောနင့်နင့်ဓာကတထုံးဖြစ်ပြီနင့်ဓာကတထုံးဖြစ်ပြီဘာလို့တော့ဖျားနင့်ခါနာနေတော့နင့်တရားမောနင့်နင့်ဓာတထုံးဖြစ်ပြီဓာများကမှတ်ထားငါလူရတဲ့သွေးမှထက်ထားတယ်မသွေးရင်မထက်ဘူးတဲ့နင့်ဓာနဲ့အမြဲတမ်းသွေးနေတဲ့မှန်ပါဖျားကြောင်းတော့မှမဟုတ်ဘူးလားခေါ်ပါတယ်ဗျအေးခေါ်တယ်ဆရာတော်ကစွန်သာကွန်သာတာရင်နိုင်လိုက်တယ်ဖြူးဆရာတော်ကြီးဒီတော့ပြောတာဓာများကနေတိုင်းသွေးလေနေတိုင်းထက်လေပဲဗျအဲ့တော့နေတိုင်းမသွေးရင်မထက်တော့ပြစ်ထားတန်ကြီးတွေတဲ့ဩတရားဟောပြင်းရင်တော့ဓမ္မဂရိကမဖြစ်ဘူးဗျစာကြည့်ပြင်းရင်ဓမ္မဂရိကဖြစ်ဘူးဗျအကြတော့မြလူလေးနှစ်ယောက်သုံးယောက်မလို့မယောက်နှစ်ယောက်သုံးလည်းသွားဟောဗျဒါကတော့အတုပဆင်းရဲတဲ့အတုပငါမလိုက်မယောက်လိုက်သွားဗျအဟောတာဟောဗျသွေးပါများရင်ထက်လာတယ်အဲ့တော့ဖြူးဆိုတော်ကြီးဘာပြောလဲပြန်တော်မူခင်ကငါကွာတဲ့တရားဝဲပြူစီရတော့ရွေးတော့မပြောတော့ဆိုတော့လေဆရာတော်ကြီးကပလင်နဲ့မိုက်နဲ့မတွေ့တဲ့ညာကအိတ်မပြောဘူးတဲ့ပလင်နဲ့မိုက်နဲ့တွေ့တဲ့ညာကအိတ်ပြောတာပလင်နဲ့မိုက်နဲ့နေလာတဲ့ဘုန်းကြီးကပလင်နဲ့မိုက်နဲ့မတွေ့တဲ့ညာအိတ်မပြောဘူးလေဟုတ်တယ်ဗျာသူခေါ်နေကြတရားတော်မဟုတ်ပါဘူးအဲ့ညာကြောင်တောင်ကြီးငောင်းတောင်ကြီးဟိုမှာတရားတော်ပရိသတ်နဲ့ပြောလို့ဆိုလို့ကြီးလို့မဟုတ်လို့ခကြီးသွားလို့ဒီလိုနဲ့နေသွားတဲ့ဆရာတော်ကြီးကိုဓမ္မဒုသာတီထွက်တော်မူတဲ့ဆရာတော်ကြီးဆိုတော့အဲ့တော့ပလင်နဲ့မိုင်းနဲ့မလို့ရတာအိတ်မပြောဘူးလေအိတ်မပြောတဲ့ယောဂါဆိုတာအဲ့ဒီနေ့ညပဲကျန်တဲ့ညကအိတ်ပြောတယ်အဲ့တော့တော်ပါပြီဒီတော့ရှင်များတို့ကိုရှောက်နေတာဘာလို့ဆိုလို့ရှိရင်ဒီတရားဟောကိုမပြင်းပါနဲ့ဗျာသွန်သာပွန်သာနဲ့လိုက်ပါဗျာတာရင်နိုင်နဲ့လိုက်သွားဗျာအခုလိုရင်းလုပ်ပါအောင်ဆိုတော့ခြားတာခြားတယ်လေဟောရှင်ဘုံဘုံရှင်ဒီနေရာကိုနောက်တနေရာဟူသွားလိုက်ပါဗျာဒီနေရာမှာဟောပါဟောပါမလားဟောပါဟောပါမလားနောက်ဆုံးဟိုဆရာတော်ကြီးပြပါတယ်ဗောခိုင်းတယ်ဗောအဲ့ရတယ်ဒီလိုတဲ့ကြုံဘူးတယ်ဗျာဆရာတော်ကြီးတွေပါတော့ခိုင်းမလို့ရှိရှိတယ်မရှိခဲ့ဗျာမိုင်းဘယ်လိုပြောလဲဗျာမောင်မလေးလာပါမောင်မလေးဟောတာမှားနေတယ်ဒါကြတော့နောက်ပါတော့သူတို့ဆရာတော်ကြီးတွေဆိုသိတယ်ဗျာအဲ့တော့ဒီလိုတော့ကပါတော့ခိုင်းတယ်လောက်လာလို့ဗျာဆရာတော်ကြီးတွေကခိုင်းတယ်မောင်မလေးတရားဟောတာနည်းနည်းပါးပါးအဲ့ဆက်တရားဟောလို့ဟာမလို့ပါနဲ့ဆရာတော်ကြီးမမဟုတ်ပါမဟုတ်ပါဆရာတော်လို့ဟောဗျာမလို့ခိုင်းနေတာခိုင်းတယ်ဆိုရင်ခေါ်တာဆိုဗျာဟုတ်ရှင်ဟုတ်ရှင်ဒီဒီခါမဟုတ်ရင်နောက်တစ်ခါဟုတ်မှာနောက်တစ်ခါပို့ဟုတ်လာလိမ့်မယ်ဗျာအဲ့တော့ရှင်များတို့တရားဟောမပြင်းနဲ့ဇာတိကံဆရာတော်တရားဟောလေးပြင်းဘယ်သူမှမရှိဘူးကိစ္စမရှိဘူးမောင်းတော်ပြိုက်သေးထွေးခံနေတပိတ်နေချိန်မှာခြားထားတာအဲ့ဒါတရားမပြည့်တာဇာတိကံဆရာတော်မလင်ဝတ်တဲ့ပြီးတော့ထွေးခံရင်းပြီးဟဲ့ခါကြီးဟုတ်ရဲ့လားမှန်ပါဗျာတော့သူကြည့်လာတယ်အဲ့ဒီလိုလေးနေတာနဲ့ဇာတိကံဆရာတော်ကလူမရှိတော့လေသူတရားမဆောက်ပါလားအဲ့ရဲ့ထွေးကံလေးမောင်းတော့ပြည့်တဲ့သဘိတ်စုပ်လေးရှိမှတန်းစီပြီးတော့ဆရင်ကလို့90ချတာလေအဲ့တော့တရားမပြေးတာပဲအဲ့ဒီလိုခြားခေချားတာလားဘာလဲသူဓာတ်သွင်းနေတာဗျာအဲ့သူတရားကောင်းတာပဲဇာတိကံကြီးရဲ့အရှင်များတို့နာဟုမိတာကြီးသူကသူတစ်ခါမှာတော့ဇာတိကံဒနေ့ဒီဇာတိကံထပ်ပြီးပေါ်မလားเนาะဟိုဒီမှာလာပဲဝါခင်မှာဇာတိကံဝရဇာတိကံနာမည်တက်တာလေ
ရှင်မဆရာကြီးထက်ချမရဘူးလေ။အဲ့တော့ဒါလေးရှင်မတို့ပြီးတော့ရှောက်ပြနေတာ။တရားတော့မပြင်းပါနဲ့ဗျာ။အဲ့တော့ဒီယောဂီတို့ပြည့်စုံရမယ်။အင်းက၄ဆင့်တရားလေးကိုရှင်မတို့ခဏလေးကြည့်ပါဗျာ။တစ်ခေါက်ဒီပြီးတော့ဆိုပြတော့ဘောမမိတကူဒီရေကကျင့်ဖို့ကိုစိတ်ငြိမ်းရနေရမြချစ်တတ်မိကိုမမိတဲ့တတိကိုဝရိယကိုအာကိုယခုအခါဓမ္မာနုပฏิပဒါဖြင့်ယခုအခါဓမ္မာနုပฏิပဒါဖြင့်ခါမဓမ္မာယခုအခါဓမ္မာနုပฏิပဒါဖြင့်និရောဓအယောက်သွားနေဟုစိတ်ထားတော်စေလို့ပါမယောဂီတို့ရေကျင့်ဖို့ပြေဖြိုးဒါတော့ဆွဲရင်လည်းယောဂီတို့ရေကျင့်ဖို့ပြေဖြိုးကျိုးရလိုက်တော့ရပြီဗျဆက်မယ်ဆိုရင်လည်းယောဂီတို့ရေကျေဝုန်ပြေဖြိုးဆွေနေစံဆွေနေတယ်အဲ့တော့ကိုယ်တမောပုံမူတည်ပြီးတော့အဲ့တော့ဆိုမယ်ဗျဘောမမီတခုဒီရေကကျေဖို့ကိုဘောမမီတခုဒီရေကကျေဖို့ကိုစိတ်ငြိမ်ရနေရမြစေတေနာနေရမြတ်ချင်းကတိကိုချင်းကတိကိုမမေနဲ့တတိကိုမမေနဲ့တတိကိုဝရိယဘူအာကိုဝရိယဘူအာကိုယခုအခါဓမ္မနုပฏิပဒါဖြင့်ယခုအခါဓမ္မနုပฏิပဒါဖြင့်និရောဓအယောင်သွားမိဟုនិရောဓအယောင်သွားမိဟုစိတ်ထားတော်စေလို့ပါမစိတ်ထားတော်စေလို့ပါမယောဂီတို့ယေယောဂီတို့ယေကျင့်ဖို့ပြေဖြိုးကျင့်ဖို့ပြေဖြိုးဘောမမိတကူရိယကကျင့်ဖို့ကိုဘောမမိတကူရိယကကျင့်ဖို့ကိုစိတ်ငြိမ်းရနေရမြချစ်တတ်မိကိုစိတ်ငြိမ်းရနေရမြချစ်တတ်မိကိုမမိနဲ့တတိကိုမမိနဲ့တတိကိုဝရိယကိုအာကိုဝရိယကိုအာကိုယခုအခါဓမ္မနုပฏิပဒံဖြင့်ယခုအခါဓမ္မနုပฏิပဒံဖြင့်និရောဓအယောင်သွားမိဟုនិရောဓအယောင်သွားမိဟုစိတ်ထားတော်စေကံလုံးပါမစိတ်ထားတော်စေကံလုံးပါမယောဂီတို့ယေယောဂီတို့ယေကျင့်ဖို့ပြေဖြိုးဆိုကြပါဗျာ။ဘောမမိသဘောတိရေကကျင့်ဖို့ကိုစိတ်ငြိမ်းရနေရမြတ်ချင်းကမိကိုမပေတဲ့တတိကိုဝရိယဘူအာကိုယခုအခါဓမ္မနုပฏิပဒါဖြင့်ဒီရောဓာအယောင်သွားမိကိုစိတ်ထားတော်စေကလွတ်ပါမှာယောမမေတဲ့တိကောဝရိယဘူအာကိုယခုအခါဓမ္မနုပฏิပဒါဖြင့်និရောဓအယောင်သွားမိဟုစိတ်ထားတော်စေလာလွတ်ပါမယောဂီတို့ယေတေဝိဖြောနဝိသဗျာတင်ရင်ခလောင်းနဲ့ကျင့်တော်မူရပါဗျာအားလုံးကိုကျေးဇူးတင်ပါတယ်အာသာ